သာသနာတော်နှင့်2549ခုနှစ်ကောဇာတက္ကရာ1368ခုနှစ်ဘာဇူလာတန်14ရက်တက္ကရာ2005ခုဇူလိုင်လ19ရက်ရန်ကုန်တိုင်းတာကေတမြို့နယ်ကိုရွာကွယ်နော်ရလန်ပုံညာရမမဟုပတနာကျောင်းတိုက်ကြီးတွင်မှစီကျင်းပါစေဖြစ်တော်မူဝိပဒနာတတိယအကျင့်ရက်ရှိရတ္တရာစခန်းရဲ့17ရက်မြောက်နေ့ညနေပိုင်းတရားဖြစ်ဟောကြားအပ်တော်အောင်မြင်မှုရဖို့ဆိုတာပဋ္ဌံတရားတော်ဒီတရားတော်ကိုမဟောကြားမနာကြမီမှာတရားတန်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမောဗျာဘုရားရှိခိုးနဲ့ရှိခိုးကြည်ညိုပါမင်းလေးလေးစားစားအာယုံပြုထားကြပါနမောတတယတမဟိမတောယတဓမ္မောနာနမောတတယတမဟိမတောယတဓမ္မောနာနမောတတယတမဟိမတောယတဓမ္မောနာယတမဟိမတောအကျင့်ဒါနပါရမီသီလပါရမီနေကမပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီတည်ဟူသောပါရမီ7ပါးပြည့်စုံတဲ့ညာကျေအညီပါရမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတကုသိတ္တိအစွမ်းကြောင့်ဝါဥစ္စာပစ္စည်းကိုဆွန်ញင်တမိသားကိုဆွန်ញင်ဇနီးများကိုဆွန်ញင်ဒီမကြီးရဲ့ကိုဆွန်ញံတက်ကိုဆွန်ញင်းတိဟူသောဆွန်ញင်းကြီးငါးပါးကိုဆွန်ញင်းတိဟူသောတကောသိတိအစွမ်းကြောင့်ဝါဒရဝါပေါင်းဤကျိုးငါဖြည့်ခြင်းတော်မူခြင်းဆွေမျိုးပေါင်းဤကျိုးငါဖြည့်ခြင်းတော်မူခြင်းဘုရားဖြည့်ကျိုးငါဖြည့်ခြင်းတော်မူခြင်းတိဟူသောစရိယာသုံးပါးကိုဖြည့်ခြင်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါဒေဝသုတ္တမံကိလေသမံခန္ဓာမံမေစုမံပိသင်္ခါရမံတိဟူသောမံငါးပါးကိုအောင်မြင်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဘာသုံးမဝိဇ္ဇာပုတိအာနိဝိမာအိစေဒိဋ္ဌေလေညာရှစ်ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဘာမဟာပရဏဒုက္ခရာစရိယာကိုခန္ဓာရဏပင်မကြီးစွာ၆နှစ်ကြာအောင်ကျင့်စွမ်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ယတာဗုဒ္ဓတာတကုရှင်ဒိဋ္ဌိရှင်အကျင့်သစ္စာဒီပါတရားသိမြင်ဖျားရှင်ကိုတော်မြတ်ကြီးတဏ္ဍတော်၌တမောအဝိဇ္ဇာနှင့်အယိမူလရှိသောဆောင်းမယကိဝိဒာတိဟုသောအမိုက်မောင်သည်နမကြံမခြင်းပြခြင်းမလားပစ္စည်းရသဖြင့်အင်းမြပင်ရှိတော်မူသောကြည်တတံဗုဒ္ဓတတကုရှင်ဒိဋ္ဌိရှင်အဝိဇ္ဇာနှင့်အယိမူလရှိသောဆောင်းမယကိဝိဒာတိဟုသောအမိုက်မောင်ကင်းစင်ထိုသစ္စာလေးပါးတရားသိမြင်ဘုရားရှင်ကိုတော်မြတ်ကြီးအားမေသူတော်သူမြတ်လူနည်းနတ်တို့ကျေနပ်ရမြောဘုရားတပည့်တော်သည်နမောမင်္ဂဆန္ဒလည်းဝူဆန်း၌ကြည်စွာကိုယောသူသောမြတ်တို့ကိုယ်ဝေရှု၍ရှိခိုးခြင်းသည်အတုမိညာမစဲအမျက်မကွမ်းမန်းစွာမသွေးဖြစ်ပါ၏။ပိမိနာဗုဒ္ဓဗန္နမိနာဤသို့ဘုရားရှင်ရာရှိခိုးကြောင်းဖြစ်သောဗန္နမကုသိုလ်စေတနာကြောင့်မိမအောင်သေးပင်အောင်ကြည်ခြင်း၍အောင်မြင်ရမြောဘုရားတပည့်တော်၏။ဘောတုံမကမအောင်သေးပင်အောင်ကြည်ခြင်း၍အောင်မြင်ရမြောသင်္ဒရာဇင်တရားနာပိသက်ပေါင်းသူတော်ကောင်းတို့ဤယထိစီတတော်အခြင်းအချင်းတို့ရှိရတောင်းသားသည်ကောင်းမျိုးချမ်းသာကျက်ပြင်းမင်္ဂလာတွေသည်ယထိဇာတိယံခြင်းချင်းတို့ရှိရတောင်းသားသည်တိုင်သမိတ်ဇတုထင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျံ၍အမြောက်ချီရအောင်ကြီးပြည့်စုံပါစေတည်းဘုရားရှင်ကိုယ်တော်မြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်အတိအသေးလောကထဲမှာလောကီကိစ္စပဲဖြစ်ဖြစ်လောကုတ္တရာကိစ္စရဲ့နိဗ္ဗာန်ကိုပဲအာရုံပြုပြီးတော့တဲ့အရယူခြင်းကြတဲ့အောင်မြင်မှုတန်းတိုင်ဟာတစ်ခုစီတစ်ခုစီရှိကြသလိုတဦးစီတဦးစီမှလည်းကိုလိုလားတဲ့ရည်ရွယ်ချက်တန်းတိုင်တွေဟာမရှိဘူးလားရှိလားမရှိပါဘူးဗျာအဲ့ဒီလိုရည်ရွယ်ချက်တန်းတိုင်တွေကိုအရောက်တလန်းခြင်းပါတယ်ဆိုရင်ဘုရားရှင်ကိုရောမြတ်ကြီးကအဋ္ဌိပတိပစ္စည်းကိုလည်းပဲတဲ့တိုင်းတိုင်းနိုင်နိုင်အတုံးချက်တအောင်ဆိုပြီးလောကီမှာလည်းလောကီအလျောက်လောကုတ္တရာမှာလည်းလောကုတ္တရာအလျောက်အတုံးပြတ်ဖို့အတွက်ကိုအဋ္ဌိပတိပစ္စည်းအကြီးမူထားဖို့အတွက်ကိုလေးမျိုးလေးစားမဟုတ်ခဲ့ဘူးလားဟုတ်ပါဘူးဗျာ
อธิปติ4บาကိုဟောထားတယ်เนาะครับครับဒါမြင်อธิปติ4บามาสันดาอธิปติก็ไม่ရှိဘူးล่ะครับครับสันดาอธิปติปริยาอธิปติแลရှိတယ်ครับครับสัตตอธิปติแลရှိတယ်ครับครับวิมันตဆိုရယ်ปัญญาอธิปติแลရှိရอธิปติဘယ်နှမျိုးဒီอธิปติ4မျိုး2မျိုးမျိုးသာမိမိတို့ရဲ့တန်တန်ပါတဲ့သောအာကျေစွာနဲ့ဥဆောင်ရင်နဲ့လူရင်စန္ဒတိဟာလူတိုင်းတတိုင်းပြည့်စုံနိုင်ပါလေ။မှန်ပါ။စန္ဒဝရောပိဏမကမ္မနတ္တိစတိလို့ဘုရားကဟောထားတယ်။စန္ဒဝရောစန္ဒရှိတဲ့ပုဂ္ဂိုလ်ဒီကိဏမအဘေအယမစုမိမိတို့ကမ္မနဲ့ကျုလုတ်တတ်တဲ့အလုတ်တွေမှန်မြသည်နတ္တိစတိမပြီးပဲဘယ်တော့မှမရှိနိုင်ဘူးလေ။ဒါမြင်ရင်ကိုပြုတ်တဲ့ကိစ္စတစ်ခုဒီစန္ဒအာကြီးရင်ကောမရဘူးလားမရပါဘူးခင်ဗျာဝရိယအာကြီးရင်လည်းရမှာပါခင်ဗျာမိမိတို့မှာစိတ်ဆွမ်းအာကြီးရင်လည်းရပါခင်ဗျာပညာဉာဏ်အာကြီးရင်လည်းရပါခင်ဗျာရတာတော့ရတာပဲရတာချင်းတော့မတူဘူးအာကုသို့ဘက်မှာလည်းအတ္တိတ္ထာရှိတယ်ကုသို့ဘက်မှာလည်းဒိဋ္ဌိတ္ထာရှိတယ်ဒီတော့မိမိတို့ကဘယ်အရာတွေမှာအတ္တိတ္တိတ္တိတက်တက်ပြီးတော့မှကိုယ့်ကိုယ်ကိုမြင့်မွန်းလောက်အောင်လည်းပဲစူးကျူးတွေရတာတွေကိုယ့်ကိုယ်ကိုတဲ့တကယ်ကိုမြင့်မြင့်မြတ်မြတ်နဲ့ကဲတင်သွားလောက်အောင်ကိုလည်းအကျိုးကျေးဇူးတွေကိုတမန်တမန်စံစားနိုင်ဖို့အတွက်ဩဘယ်လိုအတ္တိတ္တိတွေကဘယ်လိုကျေးဇူးပြုတတ်တယ်ဆိုတာလေးကိုတဆင့်တည်းသိရအောင်လို့ဘုရားရှင်ကိုယ်တော်မြတ်ကြီးကအာရမဏဓိပတိဆိုတဲ့ပစ္စည်းနဲ့သဟသာတဓိပတိဆိုပြီးပစ္စည်းနှမျိုးကိုထပ်ပြီးတော့ခွဲဟောရပါတယ်။အာယုံကလည်းပဲတဲ့အဓိပတိတက်တက်တယ်။ဒါကုပြောခဲ့တဲ့စန္ဒာဓိပတိတို့စိတ်တန်ဓိပတိတို့ဝရိယဓိပတိတို့ဝိမန္တဓိပတိတို့ဆိုတဲ့ဒီ၄မျိုးသောအဓိပတိပါတဲ့သဟသာတာဓိပတိဒါမြင်ရင်နှမျိုးနှစ်စားကိုပိုင်းခြားပြီးပြသွားတဲ့နေရာမှာအာယုံအတ္တိတက်ပြီးတော့လေအကောင်းအဆိုးမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးခင်ဗျာတဟာသတရားတွေနဲ့ရှင်းပြီးတော့မှတဲ့အဓိပတိ၄ပါးကိုလည်းပဲအကြောင်းပြုပြီးအကောင်းအဆိုးတွေကမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးခင်ဗျာလောကီဘက်မှာလည်းထိတ်တန့်ရောက်တယ်ဆိုတာဒီအဓိပတိတွေကြောင့်ပဲမှန်ပါလောကုတ္တရာဘက်မှာလည်းကိုယ်အလိုရှိတဲ့နိဗ္ဗာန်ကိုအရယူခြင်းရင်လေတဲ့ဒါတတ်ရမယ်အဓိပတိတတ်ရမယ်အမြင်အဓိပတိဆိုတာကအကြီးမူအဲ့ဒီအကြည်မူတစ်ခုခုကိုအာယုံပြုပြီးတော့ဖြစ်နိုင်ဖို့အတွက်ကဘယ်အာရမဏဓိဋ္ဌိဆိုရင်မိမိတို့အတွက်အာယုံက6ပါးမရှိဘူးလားဒီအာယုံ6ပါးကနေပြီးတော့တစ်မျိုးမဟုတ်တစ်မျိုးအဓိဋ္ဌိတက်လာပြီးဆိုရင်အာကုတ္တတွေလည်းဖြစ်ကြတယ်အာကုတ္တဖြစ်ရင်အပယ်လေးပုံမကြဘူးလားကုတ္တစိတ်တွေကနေတစ်ဆင့်တစ်ဆင့်မြင့်တဲ့မြင့်အောင်ကျူးစားသွားရင်လည်းအပယ်လေးပါးကလွတ်ပြီးနိဗ္ဗာန်ကိုမရနိုင်ဘူးလားအဲ့လိုဆိုရင်เนี่ยကိုယ့်ရဲ့တန်တန်တည်နေတဲ့တရားတွေပေါ်မှာအာယုံ6ပါးကိုလည်းပဲမမေ့ကြနေ။အာယုံ6ပါးဆိုတာကအစဉ်အတ္တခဏအရတာတွေ့ကြည့်စရာကြံတွေ့စရာပြန်ပြောပါဦး။အစဉ်အတ္တခဏအရတာတွေ့ကြည့်စရာကြံတွေ့စရာမိမိတို့ဒီအာယုံ6ပါးဒီအာရမဏပစ္စည်းတုံးကကြက်ကြက်နနရှင်းပြထားတဲ့အတွက်ကြောင့်မလို့အဓိပတိပစ္စည်းတွေကိုဟောပြီးဆိုရင်အလွယ်တကူသဘောပေါက်ဖို့တော့သင့်တယ်နော်အာယုံကိုကျေစုပြုတ်ပြီးတော့မှလည်းလေတဲ့ဟေတုပစ္စည်းဆိုတဲ့ဟိတ်အကြောင်းနေသည်အာကုတ္တဟိတ်ကောမရှိဘူးလားကုတ္တဟိတ်ဒီကောမရှိဘူးလားအဲဒီဟိတ်ဒီကိုရှေ့ပိုင်းကနေပြီးအကျယ်အကျယ်နဲ့စွန့်နိုင်သမျှချက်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 ဟောပြီးခဲ့တယ်ဆိုတာနောက်နောက်ပစ္စည်းတွေကိုဟောတဲ့အခါမှာအလွယ်တကူသဘောပေါက်အောင်လုပ်ပါဒါကုအာရမဏဓိပတိကိုဟောတော့မယ်ဆိုတော့ကဲအာရမဏပစ္စည်းကိုမေ့လို့ရပါမလားအာယုံကကျေစုပြုလို့ဖြစ်တတ်တဲ့တရားဒီအပေါ်မှာပုဂ္ဂိုလ်တ attva စိတ်သုံးတဲ့အမြင်မျိုးကိုလည်းမရခဲ့ဘူးလားဘယ်ခုမှကတဲ့အာယုံလေးတစ်ခုပြုတယ်ရူပါယုံဆိုတဲ့အစင်းလေးတစ်ခုကမြင်မြင်သမျှအာယုံမှာမပေါ်ဘူးလားပေါ်မလားအဲ့ဒီပေါ်လာတဲ့ရူပါယုံဆိုတဲ့အစင်းလေးကိုကြည့်တိုင်းကြည့်တိုင်းမှာတာယာပွဲအာယုံမတာယာပွဲအာယုံလို့ဒီအာယုံတွေကတော့မပြဘူးလား
်အဲ့ဒါလို့မတရားပွဲအာယုံနေပဲတဲ့ဗမာလာပြီးပေါ်လဲပြီးတော့မျက်စိကြည့်မှာတရားပွဲအာယုံနေပဲဗမာလာပေါ်လဲပြီးမျက်စိကြည့်မှာသမီးပေါ်လာတဲ့မျက်စိအကြည့်မှာတဲ့မတရားတဲ့အာယုံပဲဖြစ်ဖြစ်တရားတဲ့အာယုံပဲဖြစ်ဖြစ်ပြတိုင်းပြတိုင်းမှာဟောဒီမျက်စိကြည့်မှာပေါ်ပြီးဆိုရင်နဲ့ပြီးတဲ့အခါကျတော့မြင်တဲ့အခါကျတော့ဘသူကပြီးမြင်လဲပြီးရင်မြင်သိစေဘသူကပြီးမြင်လို့ถ้ามีม้วนยะเลยตีขึ้นยะเลยสู่ดาปกปู่ตัตวะมะหุคุเนาะงาเลตูแลมะบาคุเนาะดาเมอายุงกะเจซุปิゅเดอคันมาเดตูอะจองขันปิ๊ดญีเนสู่เดญินไสเลกะป่อยะดาเอริญินไสเลติบะดุอายุงปิゅเดตะสินอายุงเบอายุงเนตานยาเวอายุงเนเบปาลีเมမတရားပွဲအာယုံလေးပဲပါလိမ့်မယ်အဲ့ဒီအာယုံတွေကိုအကြောင်းပြုပြီးတရားပွဲအာယုံပေါ်လဲမြင်သိစိတ်ကမြင်တာပဲမတရားပွဲအာယုံပေါ်လဲမြင်သိစိတ်ကမြင်တာပဲအဲ့လိုမြင်တဲ့အခါမှာနောက်ကနေဖြစ်ပေါ်လာတဲ့တရားတွေကိုတဲ့ပြန်ကြည့်လိုက်တဲ့အခါကျတော့မြင်တယ်ဟိဆိုရင်တရားပွဲအာယုံဆိုရင်လူချင်းတယ်တရားပွဲအာယုံဆိုရင်လူချင်းတယ်မလောက်လားလောက်လားကဲမြင်သိစိတ်ကဟောဒီအာယုံကိုပဲရှိပါတယ်တဲ့သူ့ရဲ့မြင်ခွင့်မှာကတဲ့တဏှာပွဲအာယုံမဟုတ်ဘူးမောက်တဲ့အတွက်ကြောင့်လေဒီအာယုံကိုမြင်လိုက်ရပြီဆိုရင်သူ့ရဲ့တန်တန်မြင်တဲ့နောက်မှာတဲ့စိတ်ပြည့်တဲ့သဘောမလားဘူးလားမကြည့်ကျင်တဲ့သဘောကမလားဘူးလားဒီနေရာမှာလောဘလားဒေါသလားဒေါသပါဘာ။ဒါမျိုးလောဘသည်တဲ့ဘယ်အာယုံရဲ့အတိတ်ကြည့်တတ်လိုက်လဲမီးတော့လောဘသည်တဏှာပွဲအာယုံပေါ့နော်ဒေါသကြတော့ตาญาပွဲမဟုတ်တဲ့อายุဒါမြင့်ဒီอายุนี่ก็อดิติตัดไล่ไปဆိုရင်ဒီဘက်မှာโลภလည်းဖြစ်ပြီးဒေါသလည်းဖြစ်ပြီးမဖြစ်ဘူးล่ะဖြစ်ล่ะဒါမြင့်โลภဖြစ်ရတာဒေါသဖြစ်ရတာဒီรูปายุရဲ့อดิติจ้ะဘာလို့ကြောင့်รูปายุရဲ့อดิติจ้ะဒါမြင့်อารามณอธิปติဆိုတာကอายุခန့်တာกว่าတဲ့อดิติตัดไล่ไปဆိုရင်လူကျင်တဲ့လောဘကလူကျင်တဲ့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 ဆိုတာညော့သွားတာမဟုတ်ဘူးအာကြည့်လာတာမှန်ပါဘူးအာမကြည့်လားအာကြည့်လားမှန်ပါဘူးအဲ့တော့တဲ့မရရအောင်တဲ့မိမိရဲ့ကာယကံအဖြစ်ဒီဝတိကံအဖြစ်ဒီကိုမမှုတော့ဘဲနဲ့လည်းမကြိုးစားဘူးလားမှန်ပါဘူးလုံးမှာပဲနော်မှန်ပါဘူးကြက်ကုမကတာယာဘွယ်အာယုံမဟုတ်တဲ့ရူပါယုံဒီအရိတိတက်လိုက်ပြီဆိုရင်ဒေါသမဖြစ်ဘူးလားမှန်ပါဘူးဒေါသဖြစ်ပြီးရင်ဒေါသပြီးညော့သွားတာလားအာကြည့်လာတာလားမှန်ပါဘူးအဲ့လိုအကြည့်လာပြီဆိုရင်ကိုယ့်ရဲ့တဲ့မျက်နှာလေးနီလာမယ်ကိုယ့်ရဲ့ခန္ဓာကိုယ်လေးနည်းနည်းများလှုပ်ရှားလာပြီလက်တီတွေဆုံးပြီလာပြီပါယုံလေးတွေထောင်လာပြီဒါတော့အထီးကိုမဖြစ်ဘူးလားဖြစ်လာပြီလားအဲ့တော့ဒေါသတွေအကြည့်တယ်ဆိုတာကိုဒီပြုတ်ကပြသွားတာဒါမြင့်ဒီဒေါသကြီးရတာဒီတော့ဒီဒေါသတွေဖြစ်ခံရတာဒီဘယ်အာယုံဒိဋ္ဌိကြရူပါယုံဆိုပေနဲ့တာယာပွဲမဟုတ်တဲ့အာယုံဒါမြင့်ရူပါယုံဆိုတဲ့တရားပေါ်မှာတာယာပွဲပဲဖြစ်ဖြစ်မတာယာပွဲဖြစ်ဖြစ်ပုဂ္ဂိုလ်တတ္တဝါပြတာလားတဲ့သဘောတရားလားဓမ္မသဘောပဲပြတာနော်ထို့တော်လည်းကိုကမြင်နေဆိုရင်မြင်သိစိတ်ကလည်းဓမ္မသဘောကိုဉာဏ်ရောက်တဲ့အတွက်ကြောင့်မလို့ဩဒီပေါ်မှာတာယာပွဲမဟုတ်တဲ့ပြဉ္ဉာမတရားပွင့်မှုတဲ့ပြညာအဲ့ဒီပြညာပေါ်မှာတွားလဲတင်လိုက်ကောပရမတ်ဓမ္မရှိသေးလားရှိပါပါဒီကမှမြင်နေဆိုတာလဲငါမြင်နေမလို့ဘူးလားလက်ဦးမလားမြင်နေအာယုံကိုလဲဘသူပဲဝါဆိုတာမလို့ဘူးလားလက်ဦးမလားဒိဋ္ဌိတွေကဖြစ်မဖြစ်ဖြစ်ပါပါဆက်မြင်ဒီအာယုံတွေကမိမိတို့ကိုတဲ့ကဲရူပါယုံတာယာပွဲတွေမတရားပွဲတွေဒီအာယုံကအဋ္ဌိလဲတက်လဲတက်လိုက်ကောခုရဲ့တန်တန်မှာတဲ့ဒိဋ္ဌိတွေဆွဲပြီးတော့မှလောဘတွေဖြစ်ခြင်းတိုင်းဖြစ်ဒေါသတွေဖြစ်ခြင်းတိုင်းဖြစ်အဲ့ဒါလိုဖြစ်သွားတဲ့အတွက်ကြောင့်မလို့ကံမြောက်တိတိုက်အောင်လဲကျေစုမပြူဘူးလားဘာကြောင့်မလို့ဒီတရားတွေဒီလောက်ထိပေါ်ရပါလဲမီးတော့အာရမဏအဓိပတိဘာလဲတော့အာယုံကအဓိပတိတက်သွားရင်ကိုကြောက်ဖြစ်အောင်ရင်နော်လောဘတွေဖြစ်ခြင်းတိုင်းဖြစ်ဒေါသတွေဖြစ်ခြင်းတိုင်းဖြစ်အဲ့ဒီလောဘဒေါသဖြစ်ရတာဒီအမှန်သိလို့လားမသိလို့လားမသိတော့အဝိဇ္ဇာအဝိဇ္ဇာဆိုတာတဲ့တခြားလားမောဟလားမောဟဆိုတဲ့ကိလေသာတရားကမလာဘူးလားဒါမြင့်မောဟဆိုတဲ့ကိလေသာလောဘဆိုတဲ့ကိလေသာဒေါသဆိုတဲ့ကိလေသာအာဟုသောဟိတ်တည်းဒီဘာကြောင့်မြန်ပေါ်ရတာလဲမီးတော့တဲ့အာရမဏဓိပတိအာယုံကိလို့ရပါမလားအဲ့တော့မှဖြစ်ခြင်းတိုင်းဖြစ်သွားပြီးတော့ကံမြောက်ပြီးတန်အောင်ရောက်သွားပြီဆိုရင်ကမ္မဘဝပစ္စယသာသနာ့ဘဝ70ဆက်မဆက်
ဆက်ရတဲ့သဘောတွေပြန်ကြည့်တော့ပုဂ္ဂိုလ်တ ত্ত্ব အထည်ပါလားဘယ်သူဘယ်ဝါဆိုတဲ့အရာတွေကိုတွေ့သလားမတွေ့ပါဘူးအကြောင်းဘာယုံကလည်းကောင်းတာပဲဖြစ်မကောင်းတာဖြစ်ဖြစ်ဓမ္မသဘောပဲမှန်ပါဘူးမြင်တယ်ဆိုတာကလည်းကောင်းတဲ့အာယုံမြင်လည်းပဲမြင်သိစိတ်မကောင်းတဲ့အာယုံမြင်လည်းမြင်သိစိတ်ပုဂ္ဂိုလ်တ ত্ত্ব မြင်တာလားဓမ္မပဲလားမှန်ပါဘူးကဲဒီမြင်သိစိတ်ရဲ့နောက်မှာတဲ့လောဘဖြစ်မဖြစ်ဖြစ်ပါတယ်လောဘဖြစ်တော့လည်းဘယ်သူဘယ်ဝါဖြစ်တာတုန်းလောဘဆိုတဲ့တရားတွေကဖြစ်နေတာနော်ပုဂ္ဂိုလ်တ ত্ত্ব ကပါလားပါပါဘူးပုဂ္ဂိုလ်တ ত্ত্ব ကပါတာမဟုတ်ပါဘူးလေလောဘရဲ့သဘောစိတ်မှာပေါ်ပြီးတော့ဖြစ်နေတာပါတနည်းပြောရင်စိတ်စေတသိက်ဖြစ်သွားတာဘာတွေဖြစ်တာလဲစိတ်စေတသိက်ဖြစ်တာပါလို့ပမာဏန်သိလိုက်ရင်ယနေ့တော်စင်များဓမ္မအမြင်ပေါ်မှာဉာဏ်ရောက်သွားပြီဉာဏ်မရောက်တဲ့အတွက်ကြောင့်မလို့တဲ့မိမိတို့ရဲ့တန်တမ်းမှာလောဘကြီးဖြစ်ခြင်းနဲ့ဖြစ်ဒေါသကြီးဖြစ်ခြင်းနဲ့ဖြစ်တဲ့ဒီအာယုံကနေပြီးအတိအပြတ်တိုင်းတိုင်းမှာအာကုတ္တတရားကြီးကိမ့်မကိမ့်အာကုတ္တတရားကြီးကိမ့်တဲ့ပုဂ္ဂိုလ်ရဲ့အနာဂတ်တန်တရားတဲ့သွားရလန်လှပါတော့မလားပါပါဘုရားဒီကြပါကတော့အပယ်လေးပုံပဲနော်မသွားဘူးလားသွားရမှာလားဒါမြင်အာယုံလေးကအတိအပြတ်တဲ့နေရာမှာကောင်းတဲ့အာယုံမကောင်းတဲ့အာယုံဒီလိုပေါ်မှာမြင်လိုက်တိုင်းမြင်လိုက်တိုင်းမှာဖြစ်ပေါ်လာတဲ့လောဘဖြစ်ပေါ်လာတဲ့ဒေါသဖြစ်ပေါ်လာတဲ့မောဟအကုသိုလ်ဟိတ်တွေဒါကြောင့်ဉာဏ်ဖြစ်ရလဲမီးတော့ဟောရူပယုံအတိအပြတ်တဲ့နေဖြစ်တာပါလားဒီလိုပဲတဲ့တတ္တယုံဆိုတဲ့အတန်လေးတတန်ကြားရင်လည်းပဲဒီအတန်မှာတာယာဘွယ်အတန်ကောမရှိဘူးလားသိပါပါဗျာစိတ်ပြွယ်အတန်ကောမရှိဘူးလားတာယာဘွယ်အတန်လေးလည်းပဲနားဒီမှာတိုက်တော့ကြားစိတ်ပေါ်မပေါ်ပါပါဗျာတာယာဘွယ်မဟုတ်တဲ့စိတ်ပြွယ်အတန်ကြီးကြားတော့လည်းပဲနားအချီမှာပေါ်မပေါ်ပါပါဗျာပေါ်တိုင်းပေါ်တိုင်းတော့တာယာဘွယ်အတန်ရဲ့ကြားမှုမတာယာဘွယ်အတန်ရဲ့ကြားမှုဘယ်သူကကြားတာတို့အမင်းဘယ်သူဘယ်ဝါဆိုမပါဘူးနော်ကျားစိတ်ကကြားတယ်လို့ပြလိုက်တယ်တက်ကြရည်ကြီးခွာသွားပြီမပေါ့လားခွာမလားအဲ့ဒီပုဂ္ဂိုလ်မှာအမြင်မှန်ရတော့မှာသို့တော်လည်းမိမိတို့ကတာယာဘွယ်အတန်မတာယာဘွယ်အတန်ဆိုတဲ့ပုဂ္ဂိုလ်တ ত্ত্ব အထည်ပေါ်သွားတင်တာကဘသူရဲ့အတန်ကကောင်းနေဘသူရဲ့အတန်ကမကောင်းဘူးအဲ့တော့တဲ့အတန်ပြောက်ပြီးတော့အထည်ပေါ်တင်မတင်တင်ပါဘူးဗျာဒါမြင်အတန်အာယုံကိုမိမိတို့ကဒီပေါ်မှာသွားအလေးကယူလေပြုတ်လိုက်တော့ဘယ်သူဘယ်ဝါရဲ့အတန်အလေးကယူပြုတ်လိုက်တဲ့အတွက်ကြောင့်မလို့အဓိပတိကအတန်အာယုံတင်သွားပြီပြီးတော့ကြားတယ်ဟိဆိုရင်တာယာရင်ဆက်ဆက်ကြားကျင်တဲ့ပြတ်တက်မှုလေးလာမလားမှန်ပါဗျာကဲစိတ်ပြက်ပွဲတန်ကြီးကြားရင်လည်းဒီတန်ကြီးငါမကြားခြင်းမဘူးဆိုပြီးတော့လေဒေါသဖြစ်မဖြစ်မှန်ပါဗျာအမြင်အတန်နောက်မှလောဘတွေဖြစ်ရတာဒေါသတွေဖြစ်ရတာဒီအတန်ဒိဋ္ဌိတက်ရင်ကမဖြစ်ဘူးလားမှန်ပါဗျာလောဘဒီကုသလားအကုသလားအကုသပါဗျာဒေါသဒီကုသလားအကုသလားအကုသပါဗျာအဲ့ဒီအကုသတရားတွေဖြစ်ခြင်းတိုင်းဖြစ်ပြီးတော့မှကဲကံမြောက်လောက်အောင်ကိုလေးတဲ့ကျေးဇူးပြုသွားတဲ့အခါမှာပုဂ္ဂိုလ်တ ত্ত্ব အစင်လားဓမ္မအစင်လားမှန်ပါဗျာလောဘဖြစ်လို့ဥပါဒံဥပါဒံကကံဒေါသဖြစ်လို့ဥပါဒံဥပါဒံကကံဒီတရားတွေကိုအစဉ်ကြည့်တော့လောဘဆိုတဲ့တရားဒီကြားစိတ်မြင်စိတ်အကြောင်းကင်းသလားကင်းပါဗျာကြားစိတ်မြင်စိတ်ဒီလေရူပယုံတတ္တယုံကြောင့်ဖြစ်မဖြစ်ကင်းပါဗျာဒါမျိုးအကြောင်းကြောင့်ဘာပေါ်ဒီကြားသည်စိတ်မြင်သည်စိတ်ကိုအကြောင်းခံပြီးတော့လေလောဘဒေါသပေါ်မပေါ်ပါပါဗျာလောဘဒေါသအကြောင်းခံပြီးဥပါဒဏ်နေဖြစ်မဖြစ်ဖြစ်ပါဗျာဥပါဒဏ်ကြောင့်နဲ့အကြောင်းခံပြီးတော့လေကံနေမြောက်မမြောက်ဖြစ်ပါဗျာကံအကြောင်းခံပြီးဇာတိကောပေါ်မပေါ်ပါပါဗျာကိုယ်နဲ့တရားတွေကြည့်လိုက်တဲ့အခါမှာပုဂ္ဂိုလ်တ ত্ত্ব ဝါပေါ်တာလားဓမ္မအစင်လားအဲ့ဒါကိုအာယုံအနေနဲ့အဓိပတိတက်ရမှာကဟောတာယာဘွယ်အာယုံမတာယာဘွယ်အာယုံမဟုတ်ဘဲနဲ့ပေါ်လာတဲ့ရူပယုံတတ္တယုံဒီတခြားလားယုတ်တရားလားတရားပါဗျာဒါကူအကြောင်းပြုပြီးပေါ်လာတဲ့ဟောဒီကြားစိတ်မြင်စိတ်ဒီတခြားလားနန္တရားလားတရားပါဗျာဒါမြင့်ယုတ်ဏအာယုံအဓိပတိတက်ပြီးယုတ်ဏအာယုံပေါ်မှာအလေးပြုပြလိုက်ပြီဆိုတဲ့ဒီဘက်မှာဉာဏ်ပေါ်သွားတာပဲတရားပါဗျာဒါမြင့်ဉာဏ်ပေါ်ဖို့အတွက်ကလည်းအာရမဏအဓိပတိယုတ်ဏပေါ်မှာအလေးထားပြီးတော့ရှုနိုင်တဲ့သွားအားရှိရမယ်နော်အဲ့လိုဆိုရင်ယုတ်ဏအာယုံအဓိပတိတက်လိုက်ပြီဆိုရင်ဘာပေါ်မလဲဉာဏ်ဒါမြင့်ဒီဉာဏ်ကယုတ်ပေါ်မှာနံပေါ်မှာအလေးထားပြီးအာယုံပြုတတ်ရတယ်အခုတော့မိမိတို့ကလောဘနဲ့အာယုံပြုတယ်ဒေါသနဲ့အာယုံပြုတယ်ဒါမြင့်အာယုံကခေါ်ဒီအဓိပတိတက်တိုင်းတက်တိုင်းမှာရူပါယုံတတ္တယုံခန္ဓာယုံဒီ6မျိုးပဲနော်အဲ့ဒီ6မျိုးကိုအကြောင်းပြုပြီးတော့ဉာဏ်နဲ့ကြားရဲဆိုတာလေဒီဓမ္မပဲပေါ်တာပဲသို့တော်လေဒီဘက်မှာကြတော့တဲ့ဘာကြောင့်များလောဘဒေါသမောဟဆိုတဲ့အကုသိုလ်ဟိတ်ဟောကိုယ့်ရဲ့တဏ္ဍာမှာအမောဟဆိုတဲ့ပညာဟိတ်ဓာရီကွဲပြားလဲပြီးတော့ညီနေတဲ့အာယုံရဲ့အတိတ်ကြမှုမတူဘူး။ဒါမြင့်အာယုံကယုံနာအာယုံကိုမြင်ရင်ညံ
အထဲပေါ်မှာသင်ရင်တော့ဉာဏ်ကိန်းရဲ့လားမောဟမဥစည်းဦးလားဥစည်းလားအဲ့လိုဥစည်းတဲ့ပုဂ္ဂိုလ်ရဲ့တန်တမာတဲ့လောဘဒေါသတွေတောင်းကျမ်းတော့မှာပြီဒီလိုတောင်းကျမ်းရင်အပေတကားပြိပါမလားအပေလေးပုံကိုကြက်တင်နေကြက်နေတဲ့သဘောတည်းတဲ့ဟောအာယုန်ကြီးရဲ့အဓိပတိကြောင့်ဖြစ်နေပါလားဆိုတာကိုသိစေခြင်းနဲ့အတွက်ဘုရားရှင်ကိုရောမြတ်ကြီးကအေးတဲ့ဟောဒီအာယုန်သာအဓိပတိတက်ပြီးတော့တာတဲ့လောကဆိုတဲ့ပြတ်ချမ်းတဲ့စိတ်တုပ်ကဒါဖြစ်ခွင့်ပေးမယ်ဆိုရင်အပေလေးပါးကတော့ခုနေရအမြဲပဲဒီခုနေရအမြဲပါဘုရားဘယ်နေရလဲအမြဲပါဘုရားအပေလေးပါးကခုနေရအမြဲပဲဒီဒါကြောင့်မလို့အပေလေးပါးဒုက္ခတွေသိမ်းပြီးတော့မှနိဗ္ဗာန်ဆိုတဲ့တောင်ကန်းကိုအရောက်တက်နှမ်းနိုင်ဖို့ဟောဒီလောဘဆိုတဲ့တရားတွေကိုပယ်တတ်နိုင်ဖို့အရေးကိုဘုရားရှင်ကအာရမဏဓိပတိကိုတဲ့ကျေးဇူးပြုမဟုတ်အောင်လားဟောပါလားအဲမိမိတို့ရဲ့အာယုံမှာဟောဒီလောဘဒေါသတွေကိုသိမ့်ကျင်ရင်ဒီအာယုံရဲ့အဋ္ဌိတတ်မှုမှာဗာလိုက်ရမလဲမိတော့ဉာဏ်ဉာဏ်လိုက်ရင်နဲ့ရူပာယုံတတ္တယုံပေါ်ကျင်တဲ့အာယုံပေါ်တခြားလားရုပ်တရားလားဉာဏ်နဲ့မြင်တယ်ဆိုတာငါကသူကမြင်တာလားမြင်စိတ်ကမြင်တာလားကြားတယ်ကြားတယ်ဆိုတာငါကသူကကြားတာကြားစိတ်ကကြားတာလားဟုတ်လားနားလားဒါမြင်ရုပ်အာယုံနာအာယုံကအထင်ရှားမပြဘူးလားပြပြီနဲ့ရုပ်အာယုံနာအာယုံမမြင်မဲနဲ့ဘယ်သူဘယ်ဝါအထဲပေါ်တင်းနေသမျှတော့အဝိဇ္ဇာကဖုံးမြဲဖုံးနေတာအဲ့လိုဖုံးနေတဲ့နေရာကိုယနေ့ခွာချပြီးတော့မှဒါရုပ်ဒါနံလို့အမြင်ရှင်းအောင်ဓမ္မအစဉ်နဲ့တထန်းတရားတွေကိုဘုရားရှင်ကဟေတုပစ္စည်းဟောပြီးတော့ရှင်းပြလိုက်အာရမဏပစ္စည်းဟောပြီးရှင်းပြလိုက်တဲ့ဒီလိုရှင်းပေးခဲ့တာဒီအဓိပတိပစ္စည်းဟောတဲ့အခါမှာသဘောပေါက်ပြီးဉာဏ်ရောက်အောင်ခန္ဓာဉာဏ်တွဲနိုင်ဖို့ထပ်ဆင့်ကျေးဇူးပြုတယ်ဆိုရင်ကမမှန်ဘူးလားကိုယ့်ရဲ့တန်တမှာခန္ဓာအစဉ်ဆက်ပြပြီးတော့မှဒုက္ခတွေသိမ့်အောင်လုပ်လည်းပဲနိဗ္ဗာန်ကိုအာရုံပြုနိုင်တဲ့လောကုတ္တရာစိတ်တွေကိုလည်းကိုယ့်ရဲ့တန်တံဖြစ်ခွင့်ပေးပြီးတော့ဉာဏ်လေးတွေကိုနေရာယူပေါ်နိုင်အောင်လုပ်လည်းပဲအတိတ်ပြည့်ပစ္စည်းကိုထပ်ဆင့်ဟောတယ်လို့နားလည်ထားပါဒီတော့မိမိရဲ့တန်တံမှာအာရမဏဓိပတိဆိုတဲ့ဟောဒီအာယုံကကျေစုပြုလို့နိဗ္ဗာန်ကိုရောက်နိုင်ဖို့လမ်းလေးကိုတဲ့အာရမဏဓိပတိပစ္စည်းအနေနဲ့ဟောကြားသွားတဲ့အခါမှာအာယုံကနိဗ္ဗာန်ကိုရောက်ချင်ရင်ဘာအာယုံပေါ်မှလဲမင်းရင်ယုံနံအာယုံဘာရုံလေကဲရုပ်တရားကလည်းပဲတဲ့ဖြစ်ပြီးမပြတ်ဘူးလားဖြစ်ပါပါဘုရားနံတရားကလည်းဖြစ်ပြီးမပြတ်ဘူးလားဖြစ်ပါပါဘုရားဒါမြင့်ဒီရုပ်နံမျိုးကိုလည်းပဲအာယုံဒီရုပ်နံမျိုးရဲ့ဖြစ်ပြက်ကိုလည်းအာယုံအဲ့ဒီအာယုံမျိုးကိုဟောဒီဉာဏ်ကသာအလေးထားပြီးရှုနေနိုင်ရင်အာရမဏဓိပတိရဲ့နောက်မှာဉာဏ်ကဥသိလို့ရုပ်နံရဲ့ဖြစ်ပြက်ကိုမြင်ရင်ဝိမန္တာဓိပတိပေါ်ရပြီ။ဒါဓိပတိဝိမန္တာဓိပတိ။တနည်းပြောရင်သဟဇာတဓိပတိမှာဝိမန္တာဓိပတိကလည်းဘာနေတယ်။ဒါကြောင့်မလို့ဝိမန္တာဓိပတိဆိုတာကပညာဥဆောင်တဲ့အချိန်မှာဝိမန္တာဓိပတိမိမိတို့ကဒီယုတ်ဒီနံပေါ်မှာအော်ငါတို့နိဗ္ဗာန်ကိုလူချင်းရင်တော့ပညာကိုခွာလန်ပြီးယုတ်နံရဲ့ ਪਰ မတ်ကိုမြင်ရမှာပါလား။ဒီအမြင်ကိုငါရအောင်တော့မဖြစ်မနေတော့ဟိရကူရရမယ်ဒီရဲ့ပိုင်းအတွင်းမှာရကူရရမယ်ဟောဒီစကံအတော်အတွင်းမှာဒီလိုမျိုးလူချင်းရချင်းနဲ့စန္ဒကိုအာမကြည့်ရဘူးလားကဲစန္ဒအာကြည့်လို့လွတ်ပုံလေးကိုတဲ့တန်တကလေးတစ်ခုပြောကြလို့ဆိုတော့တခြားတခြားအစ်စ်တွေကိုပြောနေရင်ယောဂီများကဟိုဟာလိုက်မရဒီဟာလိုက်မရဖြစ်နေမှာဆိုတော့မိမိတို့နဲ့တဲ့ကြာဘူးနာဝရင်ပန်းပိသားဖြစ်တဲ့ဥမာလေးတစ်ခုကိုပြောကြလို့ဆိုတော့မိလက္ခမုတ်ဆိုးကိုမမိနေဘူးတို့မိလက္ခမုတ်ဆိုးပြီးအာကုသူတွေကိုကြီးကြီးကျယ်ကျယ်မလုပ်ခဲ့ဘူးလားအလွန်ကိုကြီးကျယ်တာကဘလောက်တောင်အာကုသူတွေကြီးလဲမေးတော့ရေအိုးတွေကရေတောင်ပျောက်တယ်ဒါမြင်ရေရှိလက်နဲ့ပျောက်လောက်အောင်ကိုအာကုသူကြီးတဲ့မုတ်ဆိုးအဲ့ဒီမုတ်ဆိုးသည်တန်ဝေကဉာဏ်ဤအကြီးကျယ်ရပြီးတော့သာသနာတော်မှာကိုရင်ကြီးစီးပြီးပေးထားတဲ့ကမ္မထံတွေကိုတဲ့စူးစမ်းပြန်စူးစမ်းများတော်လေသူ့ရဲ့အာယုံအတိတ်တက်ထားတာကတာကောင်းကြီးရဲ့ကြည်လွာတန်ဒီအောဟိတန်ဒီသွေးတန်ဆဲဆဲဆွဲဆွဲနဲ့ညီနေရတဲ့ညီခွင်းတွေသာအာယုံမှာလာလာပြီးအတိတ်တက်တဲ့အတွက်ကြောင့်မလို့တရားရှုလို့ရသလားမရပါဘူးခင်ဗျာတရားရှုလို့မရဘူးနော်
tu di ini dia, apa lihat kan, lucu ni sanaro, amat jila miro. Toto tu je ayam, di di tetah raga, he ayam ni le miro, aku tu ayam ni. Di aku tu ayam ni ku niem ni le kesian menyama, niem apa benya di ayam ni, di di tetah muna ku tawar he tu, oh tu kamyah segian lebih macam ni gula. Di cengkam ada dua poni dano, macam macam ni cengkam dia, oh ngah dia jadi nama doru, ngah buat ni ngah aku tu di belakang dia pipi gua, apa lihat jadi ni jaro, ngah tu kan ngah kame sura sesio le apa yang hal eh, beri ada di hau ye lah, beri aku macam ula, kerana malu juga malu tu boleh apa no, tapi ni ayun di jadi nama, aku tu ayun ni aku tu mau bawa ula, lucu ni si dia lah, lucu ni macam siapa beri ada joni bi, ini ama ada tapi pipi ni ngah aku tu di ni belum mah beli aku jangan ni aku mau dia tu jangan lu ngah aku tu ni ngah bi kanom he suro sekom sholai gula sejak dibeli ko jangan ye lah mayanai mu beri ada di le mayanai lu tadi cengka mah pinya nyangga masih lo yunan nyangga lah nyangga no pidan sesuai ye ayun ni cawe pue ayun ni takau ni ye jilwa dani ninyu dani dari gula ayun ni mah popo ni dia tu di ayun di tiga tu ko nak sholai cha Tiyama tamari gao matibu no. Tiyala? Tiyala. Nyele mako shabu. Eri jaro tu sandaka. O nga. Tibuwa yane ne gao mhodogu. Dajamu. Ape jatine jaro. Nga lupe nga lupe me suro. Nipan lujine. Ape lujine sandako yomdoa ula. Tiyala. Tiyala kumam chano u no. Tiyala. Tiyala. Eri lu ne niro. Yang dua ni sama dua biar sendiri ada video belum ada yang atau belum ada dua di sini mah video mah biro udia, tak jam lu video aku lute piva, tuan macam sula. Kita terus ni ada aku panaya sih bi sedaya, per sedaya atau lara kama baru jenuh lah atau tak? Nampak lu jenin ni, baru ye cipta ni apa? Yaunan ye pipiye ko miyam juza ula? Juza ula. Elu juza ni le kama sidi ye yao la bi o nga yoku le tete kukwe mati di ba la. Nani ya le nga tete kukwe mati di ba la. Tayo ni ga le ee yao lai zire yao lai nga ye tenge jen paumi ni na ko yao lai ne. Di ayo nao ma be tui piya biro nga de ya ko gongo ato lu miya bu. Di se ye di nga duwe jom siwa bu. Nao sen ni le ma chupa bu. Niya sida be kao ne. แกเอลูมิโอพิลาแกเมสุยงกูอายุน้องกับพิบอกแกเดอดีตปีเต็มยูมิโรจะมาร้องมาละไม่ใช่หรอกเนาะอากูเลยเมื่ออากูตัวเดียร์เดียร์อายุเฉาเฉามือจ้าตู้มาเดอดีตปีเดียร์ซีตัวเดอแกน่าสงสารอากูตัวหลังกูเบ้ไม่กันกันเว้นโตเมสุบีสงสารจะมาเฉาละอากูเลยเบ้เดมิมิโรกะตันนี่เนี่ยตันนี่โรเดกี่ลีตาลีเนี่ยเนี่ยมันเสียมูละเอ็ดเราดีกูกูกำมาจีนักกูเนาะมาจีนเนี่ย เอ็ดเราดีกูกูกำมาจีนักกูเนาะมาจีนเนี่ยเดี๋ยวกูงาตีมาตีไหนดีบ้างกูงาเราอาเมียดีบ้างกูสู้โอ้เอ็งจะน่าไปกางเนี่ยแกเอ็งจะน่ากี่ลีตากันเส้นน่าละปุ่นเนี่ยละมาเส้นน่าใจละเนี่ยตาใจเส้นน่าใจดีไอ้ดอกมีอะไรมีงาตีปีอายาตัวมันสีเดียวกันเราโอ้งาเสียอาเท่าเดียวมันชูตีมาสีไปดูทำไมเนี่ยเขาอุ้มเอ ไอ้ดอกดีเชิงดีมั้งไงยังเปลี่ยนจูซ่าไม่เห็นน้ำมาอาเท่าไม่สุดหรอลงน้องไม่ชอบอะไรกูละไอ้ดอกปกุรีก็รอยกี่ดีเปลี่ยนจีเกยยิ่งตามาเจ้าอุ้มละเจ้าเนี่ยปกุรีก็รอเดอดีปีดีมาจะท้าวละเจ้าเนี่ยปกุรีก็อดีปีพารุตัวละแต่ท่าเรียบหน่อไอ้ดอกเปลี่ยนมีจีเลยปะอากูมุ่งสู้จีขมยามาเร สิเจ็บปีบาดที่ดีมาไม่จะนอกูไอ้เจ้าตัวก็ตาลุเลยอาคุดูอายุเป็นที่ดีจะไปรออาคุดูเรียนมาเป็นรุ่นไม่เป็นนี่รอเมื่อสุดเดือนสันนามจีดัวอุล่ะเป็นสันนามจีดัวละอาคุดูเป็นจำเนี่ยตุลุทวีรออาคุดูกูเป็นลูกบ่เมื่อสุดเดือนแกตุยยี่เวจแปดแสนดีลุ่นแรงกันดีบีแกนี่เป็นลำเชียงยาวดัวอุล่ะสันนามจีดีก็เป็นกูบ่ดัวอาคุดูเป็นบ่ดัวไอ้เจ้าตัวดีมาเพิ่มมันดีมาจูดาวละจูดาบีละ ยังเราดีสุดก็ชอบไปเลยมาจูดาวละจูดาละเนี่ยที่อายุงบมาเป็นอายุยุติเดชสิการเลยมาจีวลาจีละจำเนี่ยอดีตปีที่ยังมีเบบมาปอดละ
အာဟုတုကောအဲ့ဒီအာဟုတုကောအတ္တိတက်ရတာဒီတခြားလားအာရမဏတိတိလားသာသနာတိတိကကောမရှိဘူးလားမရှိပါဘူးသူရဲ့တန်တန်ဖြစ်ပေါ်နေတဲ့တရားတည်တဲ့ပြန်ကြည့်တော့အတုခိုးစရာကောင်းလားမကောင်းပါဘူးခင်ဗျာတကယ်ကိုပဲစိတ်ပြည့်စရာကောင်းနေတယ်နော်မကောင်းပါဘူးအဲ့ဒီတော့သူသွားပြီးတော့လျှောက်တဲ့အကမ္မယဟန်တော်လေးကထွက်ခြင်းလဲထွက်ပေါ်ဒါဒီနဲ့သင်ဒီအခုအချိန်ကမှသင်ငန်းဘဝနဲ့သင်ငန်းလေးနဲ့နေခဲ့ရတဲ့ရက်အပိုင်းချာလေးမှာမနေတတ်မထိုင်တတ်တဲ့အတွက်သင်မှာအပြစ်ရှိတယ်။အဲ့ဒီအပြစ်လေးတွေကိုကြည်သွားအောင်ငါတို့ဟောဒီမှာခြင်းချင်းနဲ့တဖန်သားတွေကိုတဲ့ကပ်ပြီးပေးစမ်းပါဆိုတော့အဲ့ဒါလေးတွေကိုကပ်ပြီးပြီးတော့ခြင်းချင်းခွဲပုံပေးထားပြီးသွားတဲ့အခါမှာရှင်ပြာပြီးပြီဆိုတော့အဲ့ဒီမှာမိခတ်တော်လေးနဲ့မိလေးကိုပေးပြီးလောင်းရှုစမ်းကွာဆိုတော့လူထွက်ခြင်းစိတ်ပြည့်နေတဲ့ပုဂ္ဂိုလ်ကကျူစားပြီးရှုတာပေါ့အဲ့လိုရှုတဲ့အခါကျတော့အဆိုးလေးဆိုတော့လောင်းလားမလောင်းဘူးဒီချိန်ကမှတွေ့ဝေးသိပ်ရက်ပြီးတော့မိန်မောနေတဲ့အခိုက်လေးခုနယဟန္တာလေးကထွက်လာပြီးတော့မှအဘိညာဉ်ကလည်းရတဲ့အခါမှသူကနေပြီးတော့မဟာပိရိကြီးကိုသူ့ရှေ့မှာခွဲပြလိုက်တော့အဝီစီငရဲကြီးသူ့သွားရမယ့်နေရာကြီးရှင်းရှင်းလင်းလင်းမပေါ်ဘူးလားဒီချိန်ကမှတဲ့ပျော်စရာလားကြောက်စရာလားကြောင်မဲ့ဖွယ်အတန်ဒီနဲ့ညင်းညူတဲ့အတန်ဒီကလည်းလျံပြီးတော့သူ့ရဲ့နာမှာမဆက်အောင်ကြားနေရပြီ။ကဲပါယူပါတစားစားနဲ့အော်နေတဲ့အတန်တနာဖွယ်ဒီလည်းမြင်ရတယ်။ကြောင်မဲ့ဖွယ်တိတ်ဆက်နေတဲ့ဆင်းရဲဒုက္ခတွေကိုလည်းသူတွေ့နေရတယ်။ငါသွားရမယ့်လမ်းကြီးကဒီလမ်းကြီးပါတော့ချင်းချင်းဆန်းဆန်းတော့မမြင်ရဘူးလား။မှန်ပါပါဗျာ။တခြားလားအာယုံလား။မှန်ပါပါဗျာ။အာယုံကပြပြီးမရေအာယုံကြီး။အဲ့ဒီမရေအာယုံကြီးပြတော့သူမြင်နေရပြီနော်။ဘယ်ကမြင်မြင်တယ်ဗျာ။အဲမြင်စိတ်ကမြင်နေတယ်။ဘုသူကြီးမြင်တာလား။မှန်ပါဗျာ။ဓမ္မသဘောနဲ့ပြောရင်မြင်စိတ်နဲ့မြင်တာ။လောကီပြောနေကြတော့ဘုသူကြီးကြည့်လို့ဘုသူကြီးမြင်တယ်လို့ပြောနေတာနော်။မှန်ပါဗျာ။အဲ့တော့သူကနေကြည့်ပြီးတော့နေတဲ့အခါမှာခန္ဓာယဟန္တာလေးကဆင်းသွားပြီးတော့ဘိုးကုန်းကြီးမှန်တော့ရှိတယ်တဲ့။ဘယ်ကဲမိလေးကိုလက်နှစ်ခုချမ်းမှညှက်ယူလာပြီးတော့ရှုမရပါဘူးဆိုတဲ့တဖန်သားဆိုတဲ့ဖြတ်လိုက်တော့ဟုတ်ကနေဆိုပြာကျသွားတယ်။ဒါမြင်အနေငယ်များပြီးလာတဲ့ငရဲမိသည်ကြည့်မာတဲ့ဟောဒီအဆိုးပုံကြီးကိုဟုတ်ကနေပြာကြတော့အောင်လောင်ကျက်မပြင်းဘူးလားပြင်းပါပါဒါလေးကိုကြည်ပြီးတော့ကြည်စမ်းကြည်စမ်းနဲ့ဒီပြင်းပါပါဒီအပဲအလဲကလွတ်ချင်ပါတယ်ဆိုတဲ့စန္ဒကိုပေါ်မပေါ်ပြင်းပါပါဒါမြင့်ငရဲကလွတ်ချင်တယ်ငရဲကိုကြောက်လာတယ်ငရဲကိုမသွားခြင်းဘူးဆိုတဲ့စန္ဒဖြစ်ပေါ်လာတဲ့အာကြည့်မှုစီဒီချိန်မှာတဲ့အဲ့ဒီမုတ်ဆိုးကြီးကိုရင်သဘောသူ့ရဲ့တန်တာနှလုံးသားကိန်းနေတဲ့နေရာမှာဒီအာယုံကိုအကြောင်းပြုပြီးသူ့ရဲ့တန်တာအဓိပတိတွေပေါ်လာပြီနော်အာရမဏအဓိပတိကကျေးဇူးပြုလို့တန်ဝေကညာပေါ်တယ်ဒီတန်ဝေကညာကိုအကြောင်းပြုပြီးတော့မှစင်ကဲစင်ကဲသူ့ရဲ့တန်တာမှာလွတ်လွတ်ပြည့်လို့ရဲဆိုတဲ့ငရဲကိုမသွားခြင်းသာငရဲကလွတ်မြောက်ခြင်းနဲ့စန္ဒတွေအာတိတော့စန္ဒအဓိပတိတက်မတက်အဲ့လိုစန္ဒတိတိတက်တဲ့အခါမှာဒီအာယုံငရဲကနေပြီးလွတ်မြောက်ဖို့အာယုံအာယုံအာယုံဒီပေါ်မှာပဲညှစ်တိမှုလေးကအားကြီးလာတဲ့အတွက်စိတ်စွမ်းအားကလည်းထက်မထက်ဒီအချိန်မှာစိတ်တာတိတိလည်းပေါ်ပြီးပေါ်တဲ့အတွက်ကြောင့်မလို့လေပဲဩငါဒီဒီတရားကိုမရရင်မဖြစ်တော့ပါလားဒီတရားပေါ်မှာလိုချင်မှုစန္ဒကောအာတိမတိအဲ့ဒါလို့အာတိမှုဒီစန္ဒတိတိပဲနော်တရားပေါ်မှာလိုချင်မှုတွေအာကြီးတာလည်းစန္ဒတိတိဒါမြင့်ဒီတရားကိုငါမရရအောင်ကြိုးစားမယ်ဆိုတဲ့ဆုံးဖြတ်ချက်ကမလာဘူးလားအဲ့ဒါလို့ကြိုးစားမယ်ဆိုတဲ့ဆုံးဖြတ်ချက်လေးကစင်ကျင်တတ်တဲ့အသိဉာဏ်တော်ဒီဉာဏ်လေးလည်းကိန်းလာရောသူဒီလျှောက်ထားလိုက်တာကအရှင်ဘုရားတဲ့တပည့်တော်ဒီတရားကိုမရရအောင်ကြိုးစားပါတော့မယ်လို့လျှောက်ထားပြီးတော့မှသူရဲ့အာယုံလေးကိုတဲ့သင်ပေးထားတဲ့အတိုင်းနာသီးဝလေးအာယုံဆိုင်တော်လေးပဲတဲ့နှာခေါင်းနာသီးဝကိုအကြီးဆိုတဲ့အပေါ်မှာတွေ့ထတဲ့ဖွတ်တတ်ပါဆိုတဲ့ဒီသဘောတရားလေးတွေကစုံတိုင်းစုံတိုင်းမှာအေးတယ်၊နွေးတယ်၊တိုးတယ်၊ထီတယ်ထောက်ပြန်မှုလေးမပြဘူးလားထောက်ပြန်မှုလေးပြတာဟိုတုန်းကလည်းပြတာပဲနော်အဲ့လိုပြတုန်းကတော့သူ့အာယုံမှာကြောက်မဲ့ဖွယ်အာယုံလေးပဲလာချင်းချောင်းနေတယ်အနိဋ္ဌာယုံမြင်ခွင့်နေပဲလာချင်းချောင်းနေတယ်။အဲ့ဒီအာယုံတွေကိုအတ္တိတက်မိတုံးကတော့သူ့မှာညံပေါ်လား။မပေါ်ပါဘူးခင်ဗျာ။ဒီချိန်ကမှစွားအားတွေတော့မယုံလားကြော့သွားလား။မှန်ပါဗျာ။အခုတော့တဲ့ဒီတရားကိုမဖြစ်မနေငါရမှဖြစ်တော်မယ်ဆိုတဲ့တရားပေါ်မှာလူချင်းမှုစန္ဒကလည်းအာကြည့်နေတယ်။မှန်ပါဗျာ။ဟင်ရအောင်လဲကြိုးစားမယ်ဆိုတဲ့လုံလောက်ဝိရိယတွေကလည်းမြင့်လာတယ်။ဒီတော့အတ္တိတ္တိအတ္တိတ္တိတ္တိတက်ပုလက်တက်လာလား။မှန်ပါဗျာ။တက်လာတဲ့အတွက်ကြောင့်မလို့ကိုလှုပ်ရမယ်လား
အောင်မြင်မှုပန်းတိုင်သည်တဲ့အဓိပတိကြရင်ရကူရရမည်တဲ့အခုမုတ်သိုးကိုရင်ကြီးကြည့်လိုက်သူကြိုးစားလိုက်တာနာသီဝလေးအာယုံဆိုင်လို့ရှုသွင်းလိုက်တဲ့တူတာလေးပေါ်တယ်ဣဓာလေးပေါ်တယ်ထိတာလေးပေါ်တယ်နှိတာလေးပေါ်တယ်ဒီတဘောလေးတွေကိုပေါ်တိုင်းပေါ်တိုင်းဒါလေးဟာယုတ်တရားလို့ပြမထားဘူးလားအဲ့ဒီယုတ်တရားဆိုတဲ့တူးမှုလေးကိုအာယုံမညွတ်ဖဲသိမလားယုတ်တရားလေးရဲ့တူးမှုလေးကိုတဲ့တူတာလေးကယုတ်ဒီယုံလေးကိုအာယုံညှို့ညွတ်ပြီးတော့ပြီးနေတဲ့အတိလေးကနာတနည်းပြောရင်စိတ်ကတိတာပေါ့မတိလားတိလားတိတဲ့စိတ်ကဗတရားနန္တရားပြနေတဲ့အာယုံတိုးတဘောလေးကသန္ဓာယုတ်ဒါနံလို့သင်ပေးထားတော့အခုတရားဓမ္မပေါ်မှာတဲ့မရရအောင်လိုချင်မှုအတိတဲ့သန္တာဒီပတိမရရအောင်ကြိုးစားမယ်ဆိုတဲ့ဝရိယဒီပတိဒီအာယုံပေါ်မှာတည်းရင်နဲ့အာယုံပြုတ်ပြီးတော့မှအာယုံညွတ်ပြီးတယ်တဲ့အာကြည့်မှုကလည်းပဲကိုယ့်ရဲ့တန်တန်ကိန်းလာတော့စိတ်ဓာတ်ဒီတည်ဒီမှာရင်တစ်ဆင့်တဲပြီးတော့မြင်ရမယ်အမြင်ကရုပ်ကြည့်တော့လေဖြစ်ပြဲနာမ်ကြည့်တော့လေဖြစ်ပြဲတိုးတဘောလေးကြည့်တော့လေတိုးတဲ့နေရာမှာဖြင်းပြက်ဘူးလားသတ်ပြီးတဲ့စိတ်လေးပြန်ကြည့်လိုက်ရှိသေးလားတမင်းရုပ်ကြည့်တော့လေဖြစ်လိုက်ကြလားစိတ်ကြည့်တော့လေဖြစ်လိုက်ကြလားတမင်းရုပ်နာနေရဲ့အာယုံဒီတခြားလားဖြစ်ပြက်လားဖြစ်ပြက်အာယုံလေးကိုပြနေတယ်အဲ့ဒီအာယုံလေးကိုပြလို့ဒီဘက်ကနေဉာဏ်လေးနဲ့သာကြိုးစားရှုရင်ဝိမာန်တာတိတိဗာတိတိလေပထမပေါ်တိုင်းပေါ်တိုင်းလေးကိုလိုက်ကြိုးစားနေတဲ့အချိန်မှာတော့အရှုဉဏ်၅ပါးကိုလည်းမမေ့ကြရင်တော့အရှုဉဏ်ဘယ်နှပါးရှိလဲအရှုဉဏ်၅ပါးမှာတမာတိမဲ့ခင်က၃ပါးပညာမဲ့ခင်က၅ပါးတမာတိမဲ့ခင်က၃ပါးပညာမဲ့ခင်က၅ပါးတမာတိမဲ့ခင်၃ပါးကတမ္မာဝါယမတမ္မာတတိတမ္မာတမာတိပြောကြည့်ပါတမ္မာဝါယမတမ္မာတတိတမ္မာတမာတိဒါကတမာတိမဲ့ခင်၃ပါးပညာမဲ့ခင်၅ပါးကသမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဒါမြင့်ပညာမဲ့ခင်၅ပါးနဲ့တမာတိမဲ့ခင်၃ပါးပေါင်းရင်အရှုဉဏ်၅ပါးပေါ်မပေါ်အခုကြိုးစားပြီးတော့တဲ့သူ့ရဲ့တန်တန်မှာဒီယုတ်ဒီနံဒီခန္ဓာတွေရဲ့ဖြစ်ပြအမြင်တွေကိုငါမရရင်တော့အပေတကားသိဖို့မလွယ်ဘူးဒါကြောင့်မလို့ဒီအပေလေးပါးတိတောက်စီရန်ကောင်းတယ်ဆိုတဲ့ဒီအာယုံကြီးရဲ့၆ချားစီရန်အတိတိကြောင့်တန်ဝေကညာပေါ်လိုက်တာကသူ့အတွက်ဖူတန်သွားတာဒါကလွတ်ချင်သွားတယ်အပေလေးပါးကလွတ်ချင်တဲ့ဆန္ဒအာတိမတိကြီးပါရဲ့ဗျာဒါဒီတိတံဆန္ဒအာတိပတိဒါမြင့်ဒီအပေလေးပါးကလွတ်ချင်ရင်တဲ့သူတည်တဲ့သင်ပေးထားတဲ့ယုံနံဖြစ်ပြက်ဝိပဿနာတရားကိုမရရင်ဖြစ်ပါမလားဖြစ်ပါဘူးဗျာဝိပဿနာတရားကိုလည်းရယူခြင်းနဲ့ဆန္ဒအာတိမတိကြီးပါဘူးဗျာဒါကလွတ်ချင်လို့အပေလေးပါးကလွတ်ချင်လို့ကြောက်စရာကောင်းတဲ့အပေလေးပါးကိုသူ့အကုသိုလ်ကမပုံဘူးလားပုံမလားအခုတော့မဖြစ်မနေသွားရမယ့်လမ်းကြီးကိုထင်ရှားမြင်တဲ့အတွက်ဒါကိုမသွားခြင်းဘူးကြောက်လာကြည့်ရဲဆိုတော့သူ့ကိုမသွားခြင်းတဲ့အတွက်ဒီတရားမဖြစ်မနေလိုချင်မှုကအာတိလာတယ်ဒါကြောင့်သန္တာတိတိဆက်သွားတယ်အဲ့လိုသန္တာတိတိဆက်တဲ့လည်းပဲဒီတရားကိုမဖြစ်မနေငါရမှဖြစ်မယ်ဆိုတော့ကျိုးစားလို့တဲ့စွမ်းအားပေါ်ပေါ်မပေါ်အဲ့လိုကျိုးစားလို့တဲ့စွမ်းအားပေါ်လာတဲ့ဝရိယဓိဋ္ဌိလည်းတက်ရောတဲ့တရိယာပုံမရွေးပဲနဲ့ရှုနေအောင်ထိနှက်မိတ်တဲ့ဒီကင်းအောင်ဆိုပြီးကိုမာလည်းပဲတဲ့ဂုံလေးစွတ်တွေရှာရည်ရည်စွတ်ကိုရီခါရီပတ်ပယုတ်ခွေလို့ရည်ရည်စွတ်ပြီးခေါင်းပေါ်တင်ပြီးတော့မှအရိယာပုံတွေကိုတဲ့ထိုင်ပြီးရှုလိုက်ရပ်ပြီးရှုလိုက်စဉ္ညာလျှောက်ပြီးရှုလိုက်နဲ့အနာမပေးပဲနဲ့ရှုပြီးလုံလဆိုင်ကျိုးစားနေတာဒီပါတိတိကဲသူ့မှာအဓိပ္ပာယ်တွေအမကောင်းပါဘူးလားလိုချင်မှုလိုချင်မှုတွေနဲ့စန္ဒအာတိတို့ကစန္ဒတိတိနော်အပယ်လေးပါးကလွတ်ချင်တယ်ဒါစန္ဒတိတိပဲအပယ်လေးပါးကလွတ်ချင်တယ်ဒီတရားကိုမဖြစ်မနေရချင်တယ်ဒါစန္ဒတိတိဒါကြောင့်မလို့လေသူတည်တဲ့အရိယာပုံမပြတ်ကဲထိနာမိတ်တာတွေမဝင်အောင်ဆိုပြီးလုံလဆက်ပြီးမကြိုးစားဘူးလားကြိုးစားတဲ့အတွက်သူတည်ဘယ်ကိုအာယုံညှို့အောင်လဲမိတော့ဟောဒီယုံနံနေရဲ့အာယုံကိုညှို့ရတော့မှာဒါမြင့်အာယုံပြတိုင်းပြတိုင်းမှာဒီအာယုံညှို့အာယုံပေါ်မှာတဲ့ညှို့တိတဲ့အာကြည့်မှုကိုစိတ်တဓိပတိဒီတော့သူ့ရဲ့ရှုလိုက်တဲ့အခါမှာနာသီးဝလေးမှာဖြစ်ဖြစ်ကိုယ်ပေါ်မှာဖြစ်ဖြစ်ခုကြည့်ရင်ခုမြင်ရတာကအထယ်ကိုဆိုတဲ့ခေါင်းကိုခြေလက်ပေါ်မှာလှုပ်တယ်နာတယ်ပူတယ်အေးတယ်ဆူးတယ်ကြိုက်တယ်ထုံတယ်ကျင်တယ်မူးတယ်ဝေးတယ်ပ
ေါ်လာတဲ့တရားလေးတွေဒီတဲ့သဘောတရားအာယုံလေးတွေကတခြားလားယုတ်တရားလားယုတ်တရားပါဗျာဒီယုတ်အာယုံလေးကိုညှစ်တိညှစ်တိနေတဲ့စိတ်ကောမရှိဘူးလားဓမ္မရှင်ရင်းနဲ့အာယုံလေးရဲ့ပြမှုဖောက်ပြန်မှုယုတ်တရားထင်ရှားရင်ယုတ်ကိုသိအောင်ကြည့်ဒါလေးတွေကိုအာယုံညှစ်ပြီးသိနေတဲ့စိတ်လေးကိုတဲ့မိမိကအာယုံညှစ်တာဒီဒီပေါ်မှာအလေးတားရင်စိတ်ကိုကြည့်ဒါမြင်ရုပ်အာယုံဟောဒီကနန္ဒမအာယုံမရှိဘူးလားရှိလားအဲ့ဒါလို့အာယုံပေါ်မှာရုပ်ပေါ်လည်းပဲသိနန္ဒပေါ်လည်းပဲသိလို့စိတ်တာဒီပတိဖြစ်ရခြင်းသည်တမာတိသုံးပါအာကောင်းလို့ဘာအာကောင်းလို့တမာတိသုံးပါအာကောင်းရတာကမိမိတို့ပေါ်တိုင်းပေါ်တိုင်းအရှုခံလေးတွေပြတဲ့နေရာလေးတွေကိုတတိရှိတော့သိမလားဘူးလားဝရိယစိုက်တော့ပေါ်တိုင်းပေါ်တိုင်းလွတ်သေးလားမလွတ်ပါဘူးဗျာဒီတော့အာယုန်ကြီးကနှာတိဝဆိုတဲ့နှာတိရထင်ရှားတဲ့နေရာမှာပဲတည်သွားတယ်ကိုယ်ပေါ်မှာပြရင်လည်းကိုယ်ပေါ်မှာပြတဲ့အာယုန်မှာပဲတည်သွားတယ်စိတ်မှာပြရင်လည်းစိတ်မှာပဲအာယုန်ကြီးကတည်နေတယ်ဆိုတော့အာယုန်ကြီးဟာအဝေးတစ်ခြားရောက်သေးလားမလွတ်ပါဘူးဗျာကိုယ်ကျင်လည်းကျက်စားမှုတဲ့အာယုန်တော့ပါသေးလားမပါသေးဘူးအဲ့ဒါလို့မပါတဲ့အတွက်ကြောင့်လို့တီကြည်တဲ့တမာတိကိမ့်မကိမ့်တမာတိကိမ့်လို့တီကြည်ရင်စိတ်ဆင်ကျေသွားပြီစိတ်စွမ်းအားကြီးကြီးသွားပြီရုပ်နာပေါ်မှာပဲတဲ့အာယုံညှက်တိတဲ့အလေးကအကောင်းသွားပြီဒါကြောင့်လို့ဒီချိန်ပါဒီပတိလည်းမေးရင်စိတ်တာဒီပတိဒါဒီပတိလည်းတမာတိဥဆောင်နေတဲ့အခိုက်နော်အဲ့ဒါလို့နဲ့ကြည်ရင်းနေတဲ့ကဲမြင်ပါများလာတော့သူ့သဘောအမှန်ကိုမတွေ့ဘူးလားတွေ့မလားတွေ့ပါပါဘုရားရုပ်လေးရဲ့ဖောက်ပြန်မှုရဲ့သဘောအမှန်ကိုသိတိုင်းသိတိုင်းပြည့်ညတ်တယ်ခွေးထုတ်သွားပြီနောက်တော့ကပေါင်မနိုင်ရင်ပေါင်နဲ့နားတာနဲ့တွေ့တွေ့ပြီးတော့မြင်နေရတယ်မရှင်းမရှင်းခေါင်းမှမူရင်လဲခေါင်းနဲ့မူတာလေးဟာမရှင်းမရှင်းပေါ်နေရနောက်ပိုင်းအသည့်အမြင်လေးကအာကောင်စိတ်ဆွမ်းအားကအာယုံပေါ်မှာပဲညှစ်တင်မှုတွေအားကြီးလာတဲ့အခါကျတော့ဟောပြညတ်တွေမတွေ့တော့ဘဲနဲ့ပရမသဘောလေးတွေရဲ့ရုပ်ဖောက်ပြန်မှုလေးတွေသိမှုစိတ်လေးတွေခံစားမှုဝေဒနာလေးတွေဒီပေါ်မှာသာအာယုံညှစ်ပြီးသိနိုင်တဲ့အသည့်လေးအားလေကောင်းရောသူ့သဘောအမြင်လေးကတဲ့ရုပ်ကြည့်လေဖြစ်လိုက်ဖြစ်လိုက်ဝေဒနာကြည့်လေဖြစ်လိုက်ဖြစ်လိုက်စိတ်ကြည့်လေဖြစ်လိုက်ဖြစ်လိုက်ဒါမြင့်ဖြစ်ပြက်လေးမြင်စားပြုမပြုအဲ့ဒါလို့မြင်လာတဲ့အခိုက်လေးတည်းတမာတိစွာအားကောင်းတဲ့အတွက်ကြောင့်မလို့ဒီအချိန်မှာပညာလေးကနောက်လိုက်ပညာကနောက်လိုက်အဲ့ဒါလို့ねကြိုးစားရင်ကနေနောက်တစ်ခါကျတော့ရှုပါများလာတော့ရုပ်ကြည့်လည်းပဲရုပ်မတွေ့ရအပြည့်ဝေဒနာကြည့်လည်းဝေဒနာမတွေ့ရအပြည့်စိတ်ကြည့်တော့လည်းစိတ်မတွေ့ရအပြည့်အဲ့ဒါလို့တပြက်သေးတပြက်သေးတပြက်သေးကိုမြင်လာရင်ဉာဏ်ကဥဆောင်သွားပြီဒီအချိန်မှာဝိမန္တာဓိပတိတက်လိုက်တဲ့အတွက်တမာတိနောက်လိုက်ဖြစ်သွားပြီ။ရှင်းဟောရှင်းရတာ။အဲ့ဒါလို့ဆိုရင်တဲ့သူကြိုးစားနေတာဒီအပေလေးပါကလွတ်ချင်တယ်။ဒီတရားကိုရကျင်တယ်ဆိုတဲ့စွမ်းအားတွေကမြင့်တိုင်းမြင့်တိုင်းမှာလုံလဝရိယဆော့ရလား။တရားမရရင်သူအပေချတော့မှာကို။ဒါကြောင့်မို့တရားရကျင်မှုအားကြီးတယ်။တရားပေါ်မှာလုံလဆိုင်ပြီးကြိုးစားတဲ့အစွားတွေမြင့်လာတယ်။အဲ့လိုမဖြစ်မနေကြိုးစားလိုက်တဲ့အတွက်တဲ့ဒီမုတ်ဆိုးကိုရင်ကြီးဒီရုပ်နာရဲ့ဖြစ်ဖြစ်တွေကိုဖြိုင်ဖြိုင်မြင်လာပါလေ။ဘယ်နေရာကြည့်လိုက်ကြည့်လိုက်ဒီရုပ်ဒီနာတွေကတပြက်သေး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 ပဲပြနေတယ်။အဲ့ဒီအပြက်တွေကိုလက်ကမြင်လိုက်ရတဲ့အတွက်ကဲဉာဏ်ကဥဆောင်ပြီးမကိနေဘူးလား။ဒီချိန်ကမှဉာဏ်ကထက်ထက်မြင့်မြင့်နဲ့အာယုံကြည့်တိုင်းကြည့်တိုင်းမြင်နေရတဲ့အပြက်မှာဥဆောင်နေတော့အဓိပ္ပာယ်တက်သွားပြီ။ဘယ်သူတက်သွားလဲမေတော့ပညာ။ဩအဓိပ္ပာယ်ဘယ်နှပါလေးပါရှိတယ်နော်သဟဇာတာအဓိပတိလို့ခေါ်ပါတယ်အဲ့တော့အဓိပတိတွေတပါးပြီးတပါးတပါးပြီးတပါးစွာအားစွာမြင့်တိုင်းမြင့်တိုင်းမှာဒါကဒီအဓိပတိဒါကဒီအဓိပတိလို့ပုံဖော်ပေးသွားတာအပြက်ကိုမြင်တဲ့အခါမှာတော့ဝိမန္တာဓိပတိကကောင်းစွာကုဆောင်နေတဲ့အတွက်ဘယ်နေရာကြည့်လိုက်ကြည့်လိုက်အကြည့်ခံလေးရလားတပြက်တည်းပြနေတဲ့အမြင်ညာအောက်မှာတဲ့ဒီကိလေသာရှားကုန်မှုမရှိဘဲနဲ့ကြိုးစားလိုက်တဲ့အခါမှာအရိယဘုံပြကြိုးစားနေတဲ့ဝရိယစွမ်းအားရဲ့နောက်မှာပညာကလည်းဥဆောင်လိုက်တော့တဲ့အပြက်ရဲ့အဆုံးမှာတောတာပံတည်သွားပါတယ်ဆက်လက်ကြိုးစားတဲ့ငရကအနာဂံဆိုတော့မုတ်ဆိုးကိုရင်ကြီးသည်အဓိပတိလက်ကင်ထားပြီးကြိုးစားသွားလိုက်တာအပေတကားပိတ်မပိတ်ပိတ်ပါဘူးကွက်ကွက်ကွင်းကွင်းရှင်းရှင်းလင်းလင်းမြင်နိုင်တဲ့တွားရမယ်လမ်းခရီးကြီးကိုမတွားရအောင်လို့အဓိပတိတွေကသူ့ကိုကယ်သွားတော့လူရပန်းတိုင်ကိုတဲ့ပေါက်ပေါက်ရောအောင်မြင်မရတော့ဘူးလားမိမိမှာစံတတ်တာရှိပါသေးတဲ့ဘယ်ကိစ္စမဆိုအောင်မြင်နိုင်နေတယ်
ဝရိယသာရှိပါစေတဲ့ဘယ်ကိစ္စမဆိုအောင်မြင်နိုင်တယ်စိတ်ဆွမ်းအားသာကြီးပညာဆွမ်းအားသာကြီးဘယ်ကိစ္စမဆိုအောင်မြင်နိုင်တယ်ဒါမြင်အတိပတိလက်ကင်ချဖို့မတင်ဘူးလားမှန်ပါဗျာဟောဘုရားရှင်ကိုတော်မြတ်ကြီးဒီတရားတွေအပေါ်မှာငဲ့ညာပြီးတော့တန်ត្រာကလွတ်စေခြင်းတဲ့အတွက်ကြောင့်မလို့ပဋ္ဌာန်းတရားကိုဟောမသွားဘူးလားဟောပါဗျာဣတုပစ္စည်းကိုလည်းအမျိုးမျိုးလှည့်ဟောတာပဲနော်အာရမဏပစ္စည်းကိုလည်းအမျိုးမျိုးလှည့်ဟောတာပဲဒီအာယုန်တွေကပဲကျေစုပြုပြုဟေတုဆိုတဲ့ဟိတ်တွေကပဲကျေစုပြုပြုပေါ်လာတဲ့တရားတွေဒီပုဂ္ဂိုလ်တရားလားခန္ဓာလားမှန်ပါဗျာအခုလေးပဲကြည့်လေသူ့ရဲ့တန်တန်ပေါ်နေတဲ့တရားတွေကိုပြန်ကြည့်တဲ့အခါကျတော့ဟောပေါ်လာတဲ့အာယုန်တွေကယုတ်ဏ္ဍီရဲ့ဖြစ်ဖြစ်တွေပဲပြနေတာပုဂ္ဂိုလ်တရားစိတ်ဆုံးနေတဲ့အမြင်ကြောင့်ဒိဋ္ဌိပြုတ်တဲ့အမြင်ဉာဏ်ဒီဒီမန္တာဒီပတိကသူ့ကိုဥဆောင်သွားပြီဒါကြောင့်မလို့တရားရှုတဲ့နေရာမှာတမာတိဥဆောင်နှုံးကတော့ယုတ်ဏ္ဍီတွေရဲ့ပေါ်တိုင်းပေါ်တိုင်းကိုသိနေတယ်ဟောဒီဉာဏ်လဲဥဆောင်တော့ဖြစ်ဖြစ်မမြင်ဘူးလားဒါကြောင့်မလို့တမာတိစိတ်ဆွမ်းအားကောင်းနေတဲ့အချိန်ခါမှာဇာနာတမာတိလည်းဖြစ်နိုင်တာပဲမိမိတို့မှာတဲ့ဥပဇာရတမာတိတွေအပနာတမာတိတွေလည်းဖြစ်နိုင်တာပဲအဲ့လိုဖြစ်တဲ့အခါကျတော့ခန္ဓာကိုယ်ကြီးကငြိမ်ပြီးတော့ဒီနေရာမှာချမ်းသာတဲ့အတွင်းဟာဗန္နနာယူနေရမယ်ရတယ်နော်အဲ့ဒါလို့တမာတိချမ်းသာလေးကိုစိန်ကြနေပြန်ရင်လည်းပဲတဲ့ဝိမာန်တာတိတိကမလာတော့ဘူးအဲ့လိုမလာဘူးဆိုရုံနာဖြစ်ပြမြင်ပါမလားမြင်ပါဘူးဗျာဒါကြောင့်မလို့အဲ့ဒါလို့ဥပဇာရတမာတိအပနာတမာတိမျိုးနေတဲ့တက်လာခဲ့တဲ့ပုဂ္ဂိုလ်ဒီဝိပဿနာဉာဏ်ကိုကိန်းဖို့အတွက်ကြတော့တဲ့အဲ့ဒီတမာတိနဲ့မရတော့ဘူးဘယ်တမာတိလဲမေးခဏိကတမာတိဘာတမာတိလဲခဏိကတမာတိမိမိတို့တမထနယ်ကမြင်ခဲ့တဲ့အမြင်မျိုးနဲ့ကဇာနတမာတိဆိုတဲ့တမာတိမျိုးအဲ့ဒီတမာတိမျိုးကြတော့တမထအမြင်ဒီတမထအမြင်ကတမာတိကြတော့အာယုံကတဲ့ဥမာအဖြစ်မိမိကနေပြီးအာယုံတစ်ခုရဲ့ပြည့်ညတ်ပေါ်မှာအလေးထားပြီးမပြောက်မပြက်အောင်သဆိုင်မမှန်ကြည့်ရတာအဲ့လိုကြည့်တဲ့အခါမှာဒါလေးကိုမပြောက်အောင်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 နဲ့သူ့ကြိုးစားအာယုံမယူပါဘူးလားမှန်ပါပါဘုရားအာယုံမပြောက်အောင်တော့မှန်ပါဘုရားဒီကနေပဲအတန်ကအနောက်ရဲ့မရှိရဘူးအနောက်ရဲ့ရှိရင်လည်းချက်ချင်းပြည့်စည်သွားပြန်ပြီအဲ့ဒါဆိုအစ်စ်ကပြန်ထူထောင်းဒါကြောင့်မလို့တမထနယ်ကတက်လာတဲ့တမာတိကြတော့အာယုံတစ်ခုကိုမပြောင်းမပြည့်အောင်စောင့်ရှောက်ပြီးတော့မှထိညာခြင်းဝိပဿနာတမာတိကြတော့အဲ့လိုမဟုတ်ဘူးတည်းအခုပေါ်လာတဲ့ကိုယ်ပေါ်ကလှုပ်ခနဲလေးပေါ်တယ်သိလိုက်တယ်တမာတိမတည်ပဲသိပါမလားသိပါဘူးပညာလေးနဲ့ရှိဖြစ်ပြီးတော့ပြတ်သွားတာဒါမြင့်ဖြစ်ပြက်မြင်တိုင်းမြင်တိုင်းမှာတမာတိပါမှာပါပါပါဘုရားဖြစ်ပြက်မြင်တိုင်းမြင်တိုင်းမှာတမာတိပါအရှုဉဏ်ပဏပါသမာဓိမဲ့ခင်ကပညာမဲ့ခင်ကသာရုပ်တခုပေါ်တယ်လှုပ်ကနေပေါ်တယ်ကြည့်လိုက်တယ်မရှိဘူးဘယ်နှပါ၅ပါးကဲနန္ဓမာဓိပေါ်တယ်ခံစားမှုလေးဝန်တာတယ်ကြည့်လိုက်တယ်မရှိဘူးဘယ်နှပါ၅ပါးသာအရှုခံခံစားမှုစိတ်ပြည့်ပွဲအာယုံဝန်းနေမှုကလည်းပဲတခြားလားခန္ဓာလားဝန်တာစရာအာယုံခံစားမှုဝေဒနာလေးလည်းတခြားလားခန္ဓာလားဟောဒီအရှုဉဏ်၅ပါးနဲ့ရှိခန္ဓာကအပြည့်ရှုဉဏ်၅ပါးကမဲအဲ့လိုဆိုရင်လှုပ်တယ်ပေါ်တဲ့ရုပ်ကိုကြည့်တုံးကလည်းပဲရှုဉဏ်၅ပါးပေါ်လာတဲ့ဝေဒနာကိုကြည့်တော့လည်းအရှုဉဏ်၅ပါးအဲ့ဒီအရှုဉဏ်၅ပါးတည်းဒီရှုဉဏ်၅ပါးကရုပ်ပေါ်လေကြည့်လိုက်ဝေဒနာပေါ်လေကြည့်လိုက်ဒီလိုမဟုတ်ဘူးနော်ဒီအရှုဉဏ်၅ပါးတစ်မျိုးတည်းကနေရုပ်ပေါ်တဲ့သဘောကိုလည်းဖြစ်ဖြစ်ရှုလိုက်တဲ့ဝေဒနာပေါ်တဲ့သဘောကိုလည်းဖြစ်ဖြစ်ရှုလိုက်တဲ့စိတ်ပေါ်တဲ့သဘောကိုလည်းဖြစ်ဖြစ်ရှုလိုက်တယ်လို့ထင်မှဆိုလို့ပြောနေတာဒီအရှုဉဏ်၅ပါးလို့ပြောပြင်းနဲ့ရုပ်ကိုရှုတော့လေ၅ပါးမှန်နေလှုပ်ခနဲလေးပေါ်တဲ့အပြက်လေးကိုမြင်တော့ဘယ်နှပါး၅ပါးနော်ကဲနောက်တစ်ခါချက်ပြီးတော့ကင်းကနေပြပြီလှုပ်တာရှိသေးလားလောက်တာလေးကိုရှုဉဏ်၅ပါးကမမြင်ဘူးလားမြင်ပါဘူး။လောက်တာလေးရဲ့အပြက်ကိုရှုဉဏ်၅ပါးကမြင်နေ။ဒီနေရာမှာလောက်တဲ့နေရာလေးမှာဟောတင်းတယ်ဆိုတဲ့သဘောလေးကစားထုတ်လိုက်ပြီ။ဘာကစားထုတ်လို့တင်းတယ်ဆိုတဲ့သဘောလေးကအစားထုတ်လိုက်တယ်။အဲ့လိုအစားထုတ်လိုက်တဲ့အခါမှာတင်းသဘောလေးအရှုခံပေါ့မပေါ့။ဟုတ်ပါဘူးဗျာ။လောက်သဘောရှုခံလေးကတော့ချုပ်သွားပြီနော်။တင်းသဘောရှုခံလေးမပေါ်ဘူးလား။ဟုတ်ပါဘူးဗျာ။လောက်သဘောရှုခံကိုရှုဉဏ်ဘယ်နှပါးနဲ့မြင်။ဟုတ်ပါဘူးဗျာ။ဒါမြင့်ဒီလှုပ်တဲ့ပေါ်လေးကချုပ်ပြီးသွားတဲ့အခါမှာဒီရှုဉဏ်၅ပါးတော့ချုပ်မချုပ်ချုပ်ပါဘူးခင်ဗျာချုပ်တယ်နော်အဲ့ဒီတော့တင်းတဲ့ပေါ်လေးမပေါ်ဘူးလားပေါ်ပါခင်ဗျာတင်းတဲ့ပေါ်ကိုမြင်တဲ့ရှုဉဏ်၅ပါးကမပေါ်ပါဘူးလားပေါ်ရတယ်အဲ့တော့တင်းတဲ့ပေါ်အရှုခံရုပ်တရားလေးနဲ့ပဲအရှုဉဏ်၅ပါးနဲ့ပြန်ရှုရတယ်ရှုတဲ့အခါမှာပထမရှုဉဏ်၅ပါးလားဆိုတော့မဟုတ်တော့နောက်အစ်စ်ပေါ်တဲ့အရှုဉဏ်၅ပါးဒီရှုဉဏ်၅ပါးနဲ့အရှုခံရှုပြန်တယ်တင်းတဲ့ပေါ်လေးချုပ်ပြီးရာခနေပေါ်ပြန်ပြီ
ဒါမြင်တင်းတဲ့နေရာမှာဘာလေးအစားထိုးရတာလေအစားထိုးတယ်နော်ဒါမြင်ဒီနေရာမှာလာတော့ကဟောမိမိတို့ဟိတူးတယ်ဆိုတာလေးကလည်းယုံတင်းတယ်ဆိုတာလေးကလည်းယုံရတယ်ဆိုတာလေးကလည်းယုံဒါအာယုံလေးတွေမပြဘူးလားအဲ့ဒီအာယုံအာယုံလေးတွေပေါ်မှာယုတ်အာယုံယုတ်အာယုံလေးကြတော့ယုတ်အာယုံပေါ်မှာပဲအတ္တိပတိတွေတားပြီးတော့မိမိကကြိုးစားပြီးနှလုံးသွင်းနေတဲ့အတွက်ယုတ်အာယုံရဲ့ဖြစ်ပျက်ကိုလည်းသူကကောင်းစွာမမြင်ဘူးလားအမြင်တအာယုံမြင်လိုက်အရှုညာ၅ပါးနောက်တအာယုံပေါ်တော့နောက်အရှုညာ၅ပါးနောက်တအာယုံပေါ်တော့နောက်အရှုညာ၅ပါးဆိုတော့အရှုညာ၅ပါးမှာပညာမဲ့ကင်ကအပျက်ကိုမြင်တော့သမာဓိ၃ပါးမပါဘူးလားဒီသမာဓိကတီလာပြတ်သွားတာပဲလားနောက်တခါညာ၅ပါးမှာသမာဓိအသေးစံတော့မှန်ရဲ့လားနောက်တကရလာလေးပေါ်ပြန်တော့လဲပဲတဲ့ညီနဲ့ညံတော့မှာတမာတိကအသေးဒါကြောင့်မလို့တဲ့ခဏခဏတမာတိလေးတွေကဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဆိုတော့ဘာတမာတိခဏိကတမာတိသမထနေမှာတုန်းကဒီတမာတိကိုသူကမပြောက်ပြက်အောင်လို့ဆောင်ရှောက်နေရတယ်ခိုင်ခန့်တည်နေအောင်လို့ကြိုးစားနေရတယ်အဲ့ဒါလို့တမာတိမျိုးနဲ့ဝိပဿနာရှုလို့ရမလားမရပါဘူးခင်ဗျအဲဝိပဿနာရှုတယ်ဆိုတာကအရှုဉဏ်ငါးပါးဝိပဿနာမှာပါတဲ့ခဏိကတမာတိနဲ့ရှုတာဒီတော့မှဩငါတို့ဝိမန္တဓိပတိကောင်းစွာတက်တဲ့အခါမှာဟောဒီတမာတိကနောက်လိုက်ပါပါလားတမာတိသုံးပါးဥဆောင်တဲ့အခါမှာယုံဉဏ်လေးကိုပေါ်တိုင်းပေါ်တိုင်းပြီးနေတဲ့အခါမှာဖြစ်ပြက်မြင်သေးရင်ဉာဏ်ကနောက်လိုက်အဲ့ဒီအချိန်မှာစိတ်တာအဓိပတိဗာတိတိလေစိတ်သွန်အားကြီးတယ်တည်ကြည်မှုတွေအားကောင်းနေတယ်ဒီအချိန်မှာစိတ်တာဓိပတိဒီတော့မိမိတို့ကယုံဉာဏ်ပေါ်မှာသိချင်းမြင်ချင်းတဲ့ဆန္ဒကိုတော့အားကြီးပါစေအဲ့ဒီယုံဉာဏ်လေးပေါ်မှာပေါ်တိုင်းပေါ်တိုင်းမလွတ်အောင်ကြိုးစားမဲ့ဆိုတဲ့လုံလဝရိယစိုက်တဲ့ဝရိယဓိပတိလည်းပဲသွန်အားရှိမယ်ဆိုရင်အရိယပုဂ္ဂိုလ်ကြိုးစားပြီးတော့မကြိုးစားဘူးလားရှုမလားထိုင်လည်းပဲမလွတ်ရဘူးရက်လည်းပဲမလွတ်ရဘူးအဲ့ဒီလိုမျိုးကြိုးစားသွားရင်ဝရိယတိပတိကစွမ်းအားကြီးတဲ့အတွက်ကြောင့်မလို့တဲ့အာယုံကလည်းပေါ်တာကဘာနဲ့ပါယုံနဲ့ပါဘာနဲ့ပါလဲယုံနဲ့ပါဗျာဒါမြင်ယုတ်အာယုံပေါ်လဲပဲတဲ့ကိုကရှုရမှာပဲနံအာယုံပေါ်လဲပဲရှုရမှာပဲအဲ့လိုရှုတဲ့အခါမှာယုတ်အာယုံနံအာယုံပြီးတဲ့ပညာကပြုလိမ့်မယ်ဘယ်သူကအာယုံပြုမှာမိမိတို့ကအထေပေါ်တင်လိုက်ရင်လောဘဒေါသမလာဘူးလားအခုတော့ယုံနာအာယုံပေါ်မှာပညာကအလေးထားပြီးတော့တဲ့အလေးပြုနေတဲ့အတွက်ကြောင့်မလို့တဲ့အတိပြတ်တက်မသွားဘူးလားအဲ့လိုဒီပြည့်တဲ့အခါမှာယုံနာပြီးတခြားလားဖြစ်ပြက်လားဖြစ်ပြက်ပါဗျာယုံနာဖြစ်ပြက်ကိုဟောဒီဝိမန္တာတိပြီကတည်းကရင်ဖြစ်ပြက်မြင်တော့ဉာဏ်လေးကမကိန်းဘူးလားဖြစ်ပြက်ပါဗျာအရှုဉာဏ်တခြားလား၅ပါးလားဖြစ်ပြက်ပါဗျာဒါမြင်အရှုဉာဏ်၅ပါးနဲ့ကောင်းစွာရှုတော့ယုတ်ပေါ်လေဖြစ်ပြက်နံပေါ်လေဖြစ်ပြက်ယုံနာဖြစ်ပြက်ပါသစ္စာဟောဒီမြင်သိတဲ့ဉာဏ်ကဝိမန္တာတိတိကောင်းစွာတက်လိုက်တော့ဖြစ်ပြက်ဖြစ်ပြက်ဖြစ်ပြက်ကြွယ်မြင်မူလားမြင်ပါပါဗျာအပြောဟုတ်သေးလားဟုတ်ပါဘူးခင်ဗျာအရွတ်ပါဦးမလားမှန်ပါပါဗျာအဲ့ဒီနေရာမှာအာယုန်လေးတွေကပရမအာယုန်ပညာအာယုန်ကိုတော့ကွဲပါစီနော်မှန်ပါပါဗျာမိမိတို့ကပညာအာယုန်ပေါ်မှာအလေးထားနေရင်လည်းပဲအရွတ်ဖြစ်ပြက်နေသွားလိမ့်မယ်မှန်ပါပါဗျာပရမအာယုန်မှသာညှပ်ပြီးမှုစိတ်အားကြီးပြီးတော့တည်တည်တဲ့သမာဓိနောက်မှာဉာဏ်အမြင်ကောအာမကောင်းဘူးလားမှန်ပါပါဗျာဒါမြင့်တကယ်ပရမအပြက်ကိုမြင်နေတဲ့ဝိမန္တာတိပတိတက်လိုက်တဲ့အခါမှာအရှုညာငါးပါးကကောင်းစွာပိုင်းခြားပြီးဟောဒီဖြစ်ပျက်တွေကိုမြင်လိုက်တဲ့အတွက်ဖြစ်ပျက်ကဒုက္ခသစ္စာရှုတဲ့ညာကမေကသစ္စာဆိုတော့လောဘလာပြီလားဒေါသမောဟကောလာဦးမလားအာကုသို့ဟိတ်ဒီပဲမပဲဒါကြောင့်ဘုရားရှင်ကလောဘပြတ်ထန်းတဲ့စိတ်တုပ်ပတ္တိဟာကွာတဲ့အာရမဏာတိပတိပစ္စည်းအာယုံကကျေစုပြုရင်အပယ်ကျတော့အာကုသို့တွေဖြစ်တယ်ကွာအခုလိုမိမိတို့ကနေနိဗ္ဗာန်ရောက်အောင်လို့လောကုတ္တရာစိတ်တွေကိုကိုယ့်ရဲ့တန်တန်မှာဖြစ်ပေါ်ဖို့အရေးဝိမန္တာဓိပတိကိုအလေးထားပြီးတော့ယုံနာပေါ်မှာတဲ့အာယုံလေးညှစ်ညှစ်ပြီးတော့ဖြစ်ပျက်ကိုမြင်အောင်ရှုသွားနိုင်ရင်လောဘဒေါသမောဟဆိုတဲ့အမြစ်တွေကိုအာကုတ္တအမြစ်တွေကိုပယ်ဖြတ်နိုင်ဖို့အတွက်အဓိပတိပစ္စည်းကိုအလေးထားမဟောတော်ဘူးလားမိမိတို့လည်းပဲလူကျင်ရခြင်းမှုတွေဟောနိဗ္ဗာန်ကိုရောက်ခြင်းနဲ့ရခြင်းနဲ့ဒီနိဗ္ဗာန်ကိုလူကျင်ရခြင်းရင်ဖြစ်ပျက်ကိုမြင်ရမယ်ဖြစ်ပျက်ကိုမြင်ခြင်းရင်ယုံနာကိုအမှန်သိရမယ်ဒီတော့ယုံနာကိုသိကျင်တဲ့အားလေကြည်ရမယ်ဒီယုံနာရဲ့ဖြစ်ပျက်ကိုမြင်ခြင်းနဲ့အားလေကြည်ရမယ်နိဗ္ဗာန်ကိုလူကျင်တဲ့အားကလည်းကြည်ရမယ်အဲ့ဒါလို့ဆိုရင်မရနိုင်ဘူးလားရနိုင်မှာအခုနိဗ္ဗာန်ကိုလူကျင်တဲ့အားတော့ကြည်တယ်အပြောကြည်လို့ရပါမလားမရပါဘူးလက်တွေ့စူးစမ်းရင်တော့မရဘူးလားရမလားဒါကြောင့်
င့်လူချင်းမှုအာတိတဲ့နေရာမှာဆင်းလိုက်ဆင်းလိုက်ဒီတက်သွားရင်ဘုံမကောင်းလားရှင်းဦးဆိုတာရှုရမယ်ယုံနာကိုပိုင်းခြားပရမတ်ရောက်အောင်သိပါစေဒီယုံနာတွေကိုအမြင်များအသိများရင်တဲ့ဖြစ်ပါပြက်ပါလို့ပြောကြလူတွေလားငါဖြစ်ပြက်မြင်နေတယ်မြင်နေတယ်လို့ကတောက်တာကြလူတွေလားငင်းကပဲပြောသွားမှာနော်ပရမတ်စိတ်ဆွမ်းအကြည့်လို့တမာရီဥဆောင်တဲ့အချိန်ကယုံနာတွေကိုတဲ့ပေါ်တိုင်းပေါ်တိုင်းသိနေမှာပဲဟုတ်ငင်းကလည်းအားကောင်းလာတော့ညံလည်းဥသိလို့ဝိမာန်တတိပြီးတော့တက်လိုက်တော့တခြားမြင်မှာလားဖြစ်ပြက်မြင်မှာလားအကြည့်မကန်တော့မြင်နေတဲ့ခါကျဝမ်းသာစရာကောင်းသွားပြီအဲ့ဒီကြတော့မှကိလေသာဇာကုကွန်များတဲ့အတွက်လောဘဒေါသမောဟတွေကိုဘုရားကပယ်ဖြတ်ဆိုတဲ့အတိုင်းဖြတ်တော့ပြီးတာဖြစ်မဖြစ်ပယ်ဖြတ်လိုက်ရင်သမုဒယသစ္စာသိမသိသိရင်နိဗ္ဗာန်မျက်မှောက်ပြုတာပေါ့သမုဒယသစ္စာသိရင်အနာဂတ်ကဒုက္ခရအောင်မလားမရတာတခြားလားနိဗ္ဗာန်လားနိဗ္ဗာန်ကိုဘာသစ္စာလို့ပြောသစ္စာ၄ပါးစိုက်ခြင်းရင်အဓိပတိဘယ်နှပါးကြရမယ်အဓိပတိ၄ပါးလက်ကင်ထားပြီးကြိုးစားကြလို့တိုက်တွန်းရင်းမယ်အချိန်ကစီလို့တရားပွဲကိုအဆုံးသတ်ပါမယ်ဗောဓိယာပစ္စယောဩရိကြံသောပုံညမင်္ဂလံပုံညပါကံတုလတံတို့ပမောတံတို့တတိဝကာနာမိမြတ်သားကြီးပါရမီယုဇဏကိလူတို့သည်ဣရန်ပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာများဟောဝါကိုနာဂမတပြန်ဟောကြား၍ပွန်များချင်းချင်းပမှန်ကျုပ်ကိုအာတုရသည်ကုသိုလ်ပုံညမင်္ဂလာသည်ဗောဓိယာသစ္စာလေးင်ခိုင်တစဉ်ကိုပြန်ရှင်စကုထပူးယဉ်တံဗောဓိဉာဏ်ဤသစ္စယောဥပနိတယာမိရ၍မုတ်ချာရကြောင်းကောင်းမြတ်တော်ထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣရန်ပုံညဘာကင်စာဗုဒ္ဓဟောကြားတရားဒေသနာများဟောဝါကိုနာဂမတပြန်ဟောကြား၍ပွန်များချင်းချံပမှန်ကျုပ်ကိုအာတုရသည်ကုသိုလ်ပုံညမင်္ဂလာဤဖို့ပါကမေတ္တာရကိုလီသတိဝကကဗမန္နိတမယဝိနည်းမသဗုဒ္ဓန္တမန္တမယတို့သည်သူလပန်တူရှင်လန်းကြီးကြီးဝါကမောင်စီတို့တကယ်တို့ပီတိငွေစိတ်မှထုံလျေအိဋ္ဌာယုံတို့ထုလို့မကြည်နူးကိုပဲနိုင်ကြပါသည်ကမတိသူလန္တာကိုစီကိုစီလုံညီလအာလုံးမြတ်တို့ကုန်ကြည့်၍တမဒန္တုကိုစိတ်နှပြလူရင်းစာနဲ့ပြေကားကျွေမောင်မြင့်ကြပါဦးမဒီ။ဘာတမဒန္တုလူပြေတမကနတ်ပြည်မှာဆက်သွဲလျက်အထက်နေဒီမှာချွတ်လို့မဖြတ်တဲ့င်းကပါတုံအောင်တတအောင်လျက်လန်းတောက်ပြင်းနေဝံမြဝံတပ္ပနာစုကာကပြုလျက်သာဓုတံအောင်နမိတ်ဖြင့်အောင်ဘိတ်သိသွန်နိုင်ကြပါစေကုန်တည်း။